persistent ဖြစ်ရမယ် commitment ရှိရမယ် purpose driven ဖြစ်ရမယ်အဲ့ဒီဟာတွေကအရေးကြီးတယ်ပေါ့ဒီလူတွေရဲ့ဘယ်အခက်အခဲကိုကိုက solve လုပ်ပေးမှာလဲဆိုတာမျိုးသိပြီဆိုလို့ရှိရင်ခီးရတော်ရောက်တယ် challenges တွေ failure တွေကိုလည်းလက်ခံနိုင်ရမယ်ဘာကြောင့်ဆိုတော့အဲ့ဒါလည်းအရေးကြီးတယ် failure တစ်ခုဖြစ်လို့ setback တစ်ခုရှိလို့အားမလုပ်တော့ဆိုတော့ purpose ကိုပြန်တည်ရ version ဒီတစ်ခုမရအောင်ဆိုတော့ version တစ်ခုဘယ်လိုပြောင်းပြီးအကောင်းဆုံးဖြစ်အောင်လုပ်မလဲပေါ့နော် server တစ်ခုစမယ် founder အနေနဲ့ဆိုရင်ဘလိုမျိုးဟာတွေအဓိကသူလေးလာထားတင်လဲပေါ့ပြောရမယ်ဆိုအကုန်လုံးပေါ့နော်အကုန်လုံးဘာကြောင့်ဆိုတော့ CY တခုလုပ်ငန်းတခုပေါ့နော်ဟိုနောက်ကြီးကြီးတွေလုတ်ပြီးဆိုရင်တော့ဟိုကိုယ်အမြင်နဲ့ပြောရရင်ဟိုအောက်ခြေအားစအကုန်လုံးဘိုင်းဘိုင်းနိုင်နိုင်တည်ထားဖို့တတ်ထားဖို့လိုတယ်ပေါ့နော်ဘာလို့ဆိုတော့အဲ့ဒါမှလည်းနိုင်ငံတကာမှာကျွန်တော်အောင်မြင်တဲ့တက်ဆက်ရက်တွေအများကြီးဖြစ်တယ် Amazon Google Apple OpenAI Nvidia ဒီလိုမျိုး startup တွေရဲ့နောက်ွယ်မှာလူသိနေတဲ့ venture capital funds တွေအများကြီးရှိပါတယ် Early stage startup founder တွေ The Fundraising Journey ကိုကျွန်တော် VC တွေကို pitch လုပ်ချင်နေဆိုရင်ဘယ်ချက်တွေကိုသူအဓိကမဖြစ်မနေသိထားသင့်လဲပထမတစ်ခုကဒီ scalability scale ဘယ်လောက်ကြီးထွားနိုင်တယ်ဒုတိယတစ်ခုကကြတော့အဲ venture capital fund ဆိုတာခုနလိုတက်ဆက်ရတဲ့ idea ရှိရဆိုရင်ဒီ idea တွေကိုလက်တွေ့ account ထဲပုံနိုင်မှုအတွက် multi ငွေထုတ်ပံ့ပေးတယ် support ပေးတယ်ကျွန်တော်အဖွဲ့အစည်းတွေကို venture capital လို့ဆိုလိုပါတယ် Rangoon Tech ကိုဆိုကြတော့ဘယ်အချက်တွေအဓိကသဘောကျလဲ invest လုပ်ခဲ့ရလို့ရှိတယ်ကုမ္ပဏီကိုဒီနေ့ကနေနောက်9နှစ်9နှစ်မှာဘယ်လို stage ရောက်ချင်တယ်သူရောက်အောင်ဘယ်လိုလုပ်မယ်ဆိုတဲ့ plan strategy plan ကိုကိုတော့တော့ပေါ်ကြအောင်ထက်ဆရာတကူအတော့ go to market strategy ကိုစစင်းလာတော့မယ်ဆိုရင်ဘယ်ကနေစစင်းလာတယ်လဲ product တမ service ပါအဲ့ဒီဟာကို market ထဲကိုအရင်ဆုံးချပြမယ်ချပြပြီးတော့ feedback တခုခုကိုပြန်ရပြန်ရတဲ့အခါမှာများသောအားဖြင့်ကတော့ကိုထင်ထားတဲ့ဟာနဲ့လွဲနေရတော့များတယ် painful mistake ကိုအခုအများကြီး improve ဖြစ်သွားစေပြီးတော့မှဟိုမှာ lesson learn တခုအနေနဲ့ရှိခဲ့တဲ့ဟာဆိုပြီးဟိုဘက်ကနေလည်း aggressive ဖြစ်တဲ့ investor ဝင်လာတဲ့အခါမှာတချို့ decision လေးတွေက rush လုပ်လိုက်မိတဲ့ decision လေးရှိခဲ့ကိုရင်စဉ်းစားပြီးသား strategy နဲ့ plan တွေအားလုံးက ego ကြောင့်မနာပဲခေါ်အဲ့ဒါကြောင့်အဲ့ဒါအဲ့တော့ကိုက idea ရှိတယ် sell တခုစချင်တယ် investment ရှာချင်တယ် VC funds တွေနဲ့ချိတ်ဆက်ချင်တယ်ဆိုရင်ဘယ်ကနေစရမလဲဘာတွေကြိုတင် prepare လုပ်ထားတင်လဲဆိုတော့ဒီ podcast လေးမှာအစအဆုံးရှင်းပြပေးသွားမှာဖြစ်ပါတယ်တဆင့်ချင်းရှင်းပြပေးနိုင်ဖို့အတွက် expenditure ရဲ့ founder ကို Henry ကိုဖိတ်ခေါ်ထားပါတယ်အကိုဟင်းနေတဲ့ဒါ podcast ပြောချင်တာလဲကြာပြီပေါ့အဲ့တော့အရင်တော့ကျွန်တော်ပြင်မာ meetup တောင်းဝဆိုရင်လဲ insight knowledge တွေအများကြီး share လုပ်ပေးရလို့ဆိုတော့ဒီ podcast ကနေလဲလူငယ်တွေအတွက်အများကြီးထောက်ကူဖြစ်လိမ့်မယ်ထင်တယ်အထူးသဖြင့်ဒီ startup နဲ့ VC ကိုစိတ်ဝင်စားတဲ့လူတွေပေါ့အဲ့တော့ကျွန်တော်အဲ့ AI မသွားခင်မှာလို့ကိုဟင်းနေရဲ့အကြောင်းမေးချင်တယ်ပေါ့အဲ့တော့ဟိုဒီ startup တွေ VC ရဲ့မတိုင်ခင်ကိုဟင်းနေရဆိုရင်ရောက်ထားပါတော့16 second 16 second လောက်ကဆိုရင်ဟိုဘယ်ရောက်အဓိကလို့ passionate ဖြစ်လဲပေါ့အဓိကကတော့ဟိုကိုအရင်ဘယ်လိုပြောလဲ high school ကနေဒီ university ပေါ့နော် transition ကာလမှာအဓိကဟိုစိတ်ဝင်စားပေါ့စိတ်ဝင်စားပြီးတော့ passionate ဖြစ်တာဒီဟိုဘယ်လိုပြောလဲစီးပွားရေးဆိုင်ရာပတ်သက်တဲ့ဒီငွေကြေးလက်ပတ်မှု cash flow အဲ့ဒီအကြောင်းအရင်တည်းကကိုအနေနဲ့ကဟိုစိတ်ဝင်စားတယ်စိတ်ဝင်စားရဆိုတာအဓိကဒီစီးပွားရေးလုပ်ငန်းတစ်ခုမှာဟိုသူ့ရဲ့အဓိက main အသက်ဖြစ်တဲ့cash flow ပေါ့ cash flow ကိုဘယ်လို manage လုပ်တယ်ဒီ cash flow ကနေမှလုပ်ငန်းတွေကဟိုဟိုတသေးလေးကနေဘယ်လိုနိုင်ငံတကာ international လုပ်ငန်းအထိဖြစ်လာအောင်ကြီးထွားလာအဲ့လိုမျိုးဟာနောက်ကွယ်ကဒီ mechanism နဲ့ concept တွေကိုစိတ်ဝင်စားခဲ့ပေါ့နော်စိတ်ဝင်စားအဲ့အကြောင်းလဲဟိုကိုအနေနဲ့ဒီဟို high school ပြီးသွားတဲ့ခါမှာ university တက်တဲ့ခါမှာလဲဒီ business management နဲ့သူတို့ပြင် corporate finance ပေါ့ corporate finance နဲ့ပတ်သက်တဲ့ဟို degree ကိုယူခဲ့တာပေါ့နော်ယူခဲ့အဲ့ဒါနေစပြီးတော့မှဟိုဒီဟိုစုံတီထွင်တဲ့ဒီလုပ်ငန်းရှင်အကြောင်းတွေနောက်ဟို SME small business ကနေ international business ဒီဘယ်လိုမျိုး grow ဖြစ်လာတယ်ဘယ်လိုမျိုး grow ဖြစ်အောင်လုပ်လို့ရတာဆိုတော့စိတ်ပိုင်းနေ concept တွေကိုလေးလာရင်းနဲ့ဒီ venture capital ရင်းနှီးမှုနဲ့ပတ်သက်တဲ့ finance အကြောင်းအဲ့တော့လေးလာဖြစ်သွားတာပေါ့နော်ဟုတ်ကဲ့ဟုတ်အဲ့တော့ဒီငငယ်လေးကတော့ဒီဟာနဲ့ပတ်သက်ပြီးတော့စိတ်ဝင်စားတယ်လို့ပြောလို့ရတာပေါ့ဟုတ်ကဲ့ပုံမှန်ဆိုရင်ကျတော့ကျွန်တော်တချို့လူငယ်တွေဆိုရင်ကျတော့ business တို့ဘာလို့ဆိုရင်တအားပြင်းစရာကောင်းတယ်လို့ထင်တယ်ပေါ့ကိုဟင်နရီကျဘာကြောင့်အဲ့ဒီအချိန်တွေကဒီဟာလုံးဝတဖြည်းဖြည်းနဲ့ဟိုတစ်ဆင့်တစ်ဆင့်ချင်းလေးလာဖြစ်သွားခဲ့လဲအဓိကဟိုပါပေါ့နော်ဟိုကိုအနေနဲ့ဟိုဒါ personal
ဘယ်လိုပြောမလဲ personal အမြင်ပေါ့နော်ဟို share ရမယ်ဆိုလို့ရှိရင်ဒီလုပ်ငန်းတစ်ခုဟိုငငယ်တဲ့ပေါ့အကိုမှမိပါဖြစ်ဖြစ်ဟိုဦးလေးဟိုဘေးနားမှာရှိတဲ့လူကြီးတွေအဲသူတို့ရေဟိုနေသူကဟိုအလုပ်တွေတွားနေကြတယ်။အလုပ်တွားချိုးကြရလဲဝန်ထမ်းအနေနဲ့ချိုးကြရလဲကိုယ်ပိုင်လုပ်ငန်းရှိကြတယ်။ရှိကြအောင်အားလုံးကဒီတွားတဲ့အခါအလုပ်တွေလုပ်နေကြဟိုအလုပ်ကိုယ့်ရဲ့ဟို office job ဖြစ်ဖြစ်အလုပ်တွားလုပ်တဲ့အခါမှာဟိုတွားရတဲ့ဒီကို span လောက်လိုက်ရတဲ့အချိန်နဲ့အပြန်ရလာတဲ့ဟာမှာဟို impact နဲ့ impact ဆိုတာကိုပြန်ရလာတော့ဟိုဝန်ထမ်းဆိုရင် salary ရှိမယ်ဒါသူရလာတဲ့ salary နဲ့ financial contribution ဒါဆိုကိုပြန်ပြီးထောက်ပံ့ပေးလို့ရရှိမယ်။ဒါမှမဟုတ်ကိုယ်ပိုင်စီးပွားရေးဆိုလည်းဒီစီးပွားရေးကိုဘယ်လိုကြီးထွားလုပ်လို့ရမယ်။အဲ့ဒီနောက်ွယ်မှာပြန်ရလာတဲ့ benefit တွေ contribution တွေကိုဟိုကိုအနေနဲ့စိတ်ဝင်စားလာ။စိတ်ဝင်စားလာဆိုဥပမာပြောရလို့ရှိရင်ဟိုဒီလုပ်ငန်းတစ်ခုဟိုတသေးလေးပေါ့အသေးလေးအဲဆက်ဝန်ထမ်းလည်းမရှိဘူး။ကိုယ့်ရဲ့အဲတယောက်တည်းဒါမှမဟုတ် partner တယောက်တည်းနှစ်ယောက်လောက်စတီထောင်လိုက်တယ်။ထောင်လိုက်ပြီးတော့တဖြည်းဖြည်းနဲ့ကြီးမားလာတဲ့အခါမှာအဲဝန်ထမ်းတွေစခန့်လာပြီ။စခန့်လာတဲ့မှာဝန်ထမ်းတွေလည်းများပြလာတဲ့အခါမှာကိုယ်လုပ်နေတဲ့အလုပ်ငန်းတစ်ခုကဟိုကိုယ့်အတွက်ဒီပတ်စံပြောင်းဝင်တာတွေမဟုတ်တော့ဘဲနဲ့ job creation ပေါ့တခြားကိုခံထားတဲ့ဒီဝန်ထမ်းတွေသူတို့အတွက်စောင့်နေရတော့ပါအထောက်အကူဖြစ်လာတဲ့ဟာမျိုးကိုလည်းအခုမြင်ရတယ်ပေါ့နော်ဘာလို့ဆိုတော့ကို fortunately ပေါ့ကံကောင်းတာတစ်ခုကကြောက်ကိုပတ်ဝန်းကျင်မှာရှိရဲကိုငယ်ဆိုလူကြီးတွေကသူတို့ဆိုအမြဲပြောင်းချာစကားရှိရဲဟိုလုပ်ငန်းတစ်ခုတည်ထောင်လိုက်ပြီးလုပ်ငန်းတစ်ခုစလိုက်ပြီးဆိုရင်အဲအခြေအနေတစ်ခုရောက်လာတဲ့အခါမှာကိုယ့်အတွက်ကိုအလုပ်လုပ်တာမဟုတ်တော့ကိုယ့်ရဲ့ဟိုလူငယ်ဝန်ထမ်းနေကိုယ့်ရဲ့ stakeholder တွေအတွက်အလုပ်လုပ်တာဖြစ်သွားရဲ့ဆိုတဲ့စကားဒီလုံးကကိုငငယ်တည်းကကြားတယ်ကိုမိပါရဲ့ဆရာလည်းကြားဒါရဲ့အတိတ်ပဲနဲ့ဘာကြောင့်လဲဆိုတာအခုစိတ်ဝင်စားပါတယ်ဒီ cash management ပတ်သက်တဲ့ဒီစီးပွားရေးဘယ်လိုကြီးမားအောင်လုပ်မယ်အာဒီကိုယ့်ရဲ့ဝန်ထမ်းတွေဘယ်လိုပြန်စောင့်ရှောက်ပေးရမယ်ဆိုတဲ့ဟာရဲ့နောက်ွယ်မှာပိုလေ့လာခြင်းနဲ့သိရှိခြင်းနဲ့အဲအဲ့လိုမျိုးစိတ်ကူးလေးရှိလာပို့ပြီးမနက်ပြောင်းအေးစီးပွားရေးနဲ့ပတ်သက်တာငငယ်တဲ့ကတော်တော်စိတ်ဝင်စားအဲအဲကြောင့်အဲ့ဒါကို passion နဲ့တော်တော်ဖြစ်သွားပါတော့ဟုတ်ကဲ့ကောင်းပါပြီကျွန်တော်လည်းအဲ့လိုမျိုးမြင်တယ်ဘာလို့ဆိုတော့ဟိုဒီ business ဆိုရင်တချို့အပြောရဲဟာတချို့တွေဆိုရင်ဒါပြင်းစရာကောင်းတယ်လို့ထင်တယ်တကယ်တမ်းကျတော့ဟိုတကယ်လေးလာကြည့်မယ်ဆိုရင်ကျတော့ဟိုဘယ်လို sector တွေလည်းမတူ innovation တွေတော့တအားစိတ်ဝင်စားဖို့ကောင်းတယ်ပေါ့ဟုတ်ကဲ့အဲ့လိုမျိုးဆိုတော့အကိုဒါကုနာဒီဒါ business ကိုတဖြည်းဖြည်းနဲ့စိတ်ဝင်စားရဲပြီးတော့လေ့လာရဲပေါ့အဲ့မှာစပြီးတော့ဒီဟာကို apply လုပ်ကြပြီပေါ့အဲ့လိုမျိုးဒီ career ဆိုရင်ဒါ first career ဆိုရင်ဘယ်လိုမျိုးဖြစ်မလဲအကိုအနေနဲ့ပေါ့အကိုအနေနဲ့ဒီဟိုဟာဒီကျောင်းတက်ကူပေါ့နော် university ပြီးွားတဲ့အခါမှာအကိုပထမဆုံးစလုပ်ခဲ့တဲ့အလုပ်ကဒီအဲ့ရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်တဲ့အလုပ်ပဲပေါ့နော်ဟိုကို investment banker အနေနဲ့အဲဒီကိုကနေဒါနိုင်ငံမှာပေါ့နော်ကျောင်းပြီးွားတဲ့အခါမှာ investment banker အနေနဲ့ကိုစလုပ်ခဲ့တဲ့တကွဲ့ပထမဆုံး job ပေါ့ဒီရင်းနှီးမြှုပ်နှံမှုကို manage လုပ်တဲ့ bank တစ်ခုမှာဟုတ်ဆိုတော့အဲ့ဒီမှာစပြီးတော့အကိုဒီ investment နဲ့ပတ်သက်တဲ့ကိုလက်ရှိသိနေတဲ့ knowledge တွေပါအဲ့ဒါစအဲတင်ယူခဲ့တောင်းခဲ့ပါတော့ဟုတ်ဟုတ် investment banker ဆိုတော့ကြောက်ကိုဟို general ဆိုရင်ဘယ်လိုမျိုးဖြစ်မလဲ general ဆိုရင်အဲဘယ်လိုပြောမလဲအဲ general sense ဆိုလို့ရှိရင်ဒီ company ဝယ်ရောင်းပေါ့ company ဝယ်ရောင်းနေလုပ်တဲ့အခါမှာအဲ bank တွေကဂျားရနေပြီးတော့ဥပမာဝယ်လူတွေအနေနဲ့သူတို့ကိုပိုင်ငွေမတုံးချင်ဘူး bank တွေလာချေးချင်တယ်ဆိုရင်ဒါ investment bank တွေကနေပြီးတော့သူတို့အဲ supporting ပေးရမျိုးရှိရဲ now ဝယ်ရောင်းလုပ်တဲ့အခါမှာအဲဘယ်လိုပြောမလဲဒီ general စကားအရဆိုပွဲစားပုံစံပေါ့ broker ပုံစံမျိုးဂျားရနေသူတို့ဒီဝယ်ရောင်းလုပ်တဲ့ deal တွေဖြစ်သွားအောင်အဲသူတို့နဲ့ဂျားရက percentage တစ်ခုအနေနဲ့သတ်မှတ်ထားပြီးတော့ကုညီပေးရ support ပေးရလည်းရှိရပါတော့အဲ Tony to now အများကြီးတော့ရှိရပါတော့ဒါပေမဲ့အဓိကကတော့သူကရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်တဲ့ management ပေါ့ကုမ္ပဏီဝယ်ရောင်းလုပ်တာကုမ္ပဏီတစ်ခုကနေတစ်ခုသူတို့ရဲ့ share တွေထုတ်ရောင်းတာကိုရီးယားနောက်ကုမ္ပဏီတစ်ခုရဲ့ share ကိုဝယ်ရသို့မဟုတ်ဒီအဲ့ဝယ်ရောင်းဖြစ်ဖို့အတွက်ကို supporting ပေးတဲ့အခန့်ကဏ္ဍအများကြီးမှာ support ပေးတဲ့ bank တွေပေါ့အဲ့ဒီ bank မှာ investment banker တယောက်အနေနဲ့ပေါ့နော်ကိုစခဲ့တာပေါ့ဟုတ်ဟုတ်အဲ့ဒါလည်းဟိုစိတ်ဝင်စားဖို့ကောင်းတယ်ရောအဲ့လောလောဆယ်ကျွန်တော်အကြီးစလောက်ဆိုရင်ဒီ bank VC တို့စတာတို့လောက်တဲ့လူတွေ background တော်တော်များများ finance တို့မဟုတ်ဒီ bank investment banking ဘက်ကများတယ်ပေါ့ဒါပေမဲ့ဟိုကျွန်တော်အဓိကမေးရတယ်မြန်မာပြည်မှာကြာတော့အဲ့လိုမျိုး investment banker ဆိုတော့နည်းနည်းတော်တော်ရှားမယ်ထင်တယ်ဟုတ်တယ်မရှိတကယ်ကတော့ဟိုဘယ်လိုလဲဟိုအကိုအမြင်ပေါ့နော် bank တစ်ခုရဲ့ progression ကအဓိကဟို traditional ဖြစ်တဲ့အဲအခန်းကဏ္ဍနှစ်ခုကဒီ retail banking retail bank ဆိုတာအခုအကိုတို့ဟိုအကုန်လုံးတည်ကြတဲ့အတိုင်းဟိုလူပုဂ္ဂိုလ်တူတယောက်အတွက် banking ပေါ့နော်အကို saving account ရှိရဲ fixed deposit အဲ့လိုမျိုးပေါ့နော်နောက် corporate banking ကကြတော့ဒီဟိုကုမ္ပဏီတွေကုမ္ပဏီကခုနပြောတဲ့ bank ချင်းငွေနဲ့အဲ multi ငွေတို့ချီရဲ capital ပြန်အသုံးချတယ်အဲ now
တဆင့် third component ကြတော့တခြားနိုင်ငံတွေမှာခုနပြောလို့ရှိနေတဲ့ဟာ investment bank investment bank ကကြတော့ဟိုခုနပြောလို့ company တွေအချင်းချင်းကြားထဲမှာလှုပ်ဆောင်ရတဲ့အဲ corporate activity ပေါ့ company ဝယ်ရအောင်လုပ်တာ share တွေထူရအောင် share တွေဝယ်တာအဲ company တွေရဲ့တချို့တစ်စိတ်တစ်ပိုင်းတွေကိုအာဟိုပါဘောဒီ question set question set ဖြာပြီးတော့ရောင်းထုတ်တာ restructure ပြန်လုပ်တာအဲ့ဒီအပိုင်းတွေကိုban နေရလဲတခြားဟိုနိုင်ငံတွေမှာဆိုရင်တို့ investment banks ဆိုတဲ့ division တခုရှိအဲ့ဒါနေပြီးတော့တို့ကိုညီပေးရလောက်ဆောင်ပေးရပေါ့နော်ဒီမှာကတော့ဟို market အခြေအနေအရာနဲ့နောက်အဲခုနပြောလို့ဟိုဟိုပါဘော infrastructure ပေါ့နော်နောက်ကနေ supporting ပေးနိုင်မဲ့ infrastructure framework မရှိသေးတာဖြစ်တဲ့အကြောင်းလဲဟိုဒီ investment bank division တွေကိုဗန်နီယာမထားသေးတာပေါ့ဟုတ်တယ်ပြောရဟုတ်ကဲ့ဟုတ်အဲ့လိုဆိုတော့ဟိုကျွန်တော်ဆိုလည်းဒီ investment banking ဘာစိတ်ဝင်စားရပေါ့အဲ့လိုဆိုတော့ဟိုနောက်ပိုင်းလေးတေချာလေးလာပြပြမထင်တယ်အဲ့တော့ပထမဆိုတော့ဒါအခုဒီမှာဆိုရင် investment bank အနေနဲ့စပြီးတော့အလုပ်ဝင်နေပေါ့အဲ့ဒီအချိန်မှာဆိုရင်စပြီးတော့ဒီ job ပေါ့ဟိုမှာအလုပ်ငန်းအတွေ့အကြုံတွေဝင်တဲ့အခါမျိုးမှာအဓိကအကိုလေးလာခဲ့ရတဲ့ထားပါတော့ key take away ဆိုရင်ဘာဖြစ်မလဲဥမာဒီ age ွယ်မှာဆိုရင်key take away อ่ะဟိုဘယ်လိုပြောမလဲ investment bank ဟိုဟိုဘက်နိုင်ငံတွေမှာဆိုရင်တော့ investment bank လောက်ရတဲ့ဒီလုပ်ငန်းပေါ့เนาะ role อ่ะဟို stress တော်တော်များတော်တော်ကြီးတော့များဘာကြောင့်လဲဆိုတော့ဟိုအမှန်တမ်းပြောရရင်ဟိုဟိုဘက်နိုင်ငံမှာကြာတော့ဟိုဟိုဒီစီးပွားရေးတက်ကတူ business management နဲ့ပြီးွားတဲ့လူတွေအကုန်လုံးက investment bank job ကိုလိုချင်ကြတယ်ဘာကြောင့်လဲဆိုတော့လူငယ်လေးဖြစ်တော့ investment bank ကဟိုပေးအများဆုံးပဲဟိုခက်လက်ခက်တယ်အဲဆိုတော့အဲ့ဒီ job role ကိုအားလုံးကဟို fight နေကြပေါ့သူဒီဟိုဒီ investment bank ကြီးတွေမှာအလုပ်ရကြင်းနေဆိုတော့ competition များတော့ stress တော်တော်များတယ်နောက်ပြီးသူတို့ရဲ့ working hours တွေကဟိုကိုတို့ရိုးရိုး normal traditional ဟိုလိုမျိုး9 to 5ပုံစံမျိုးရှိတော့ရှိတယ်ဒါပေမဲ့ဟိုဘယ်တော့မှ95ဆိုပြီးအများကြီးရှိဘူး။ဘာကြောင့်ဆိုတော့ဒီခါကျ business investment bank တွေအနေနဲ့သူတို့ရဲ့အလုပ်သဘောတဘာဝအရ international business ဖြစ်တဲ့အတွက်ဒီခါလေးကိုကဥမာ US တို့မှာအခြေဆိုင်နေတယ်။ဒါပေမဲ့ကိုယ့်ရဲ့ကိုယ်ပေးနေတဲ့ဒီ company ဝယ်ရောင်းလုပ်တဲ့ transaction က Asia ဘက်မှာဆိုရင်သူတို့ည12နာရီ1နာရီ2နာရီတွေ ready ရှိနေရ။ဟုတ်။အဲ့တော့ဟို stress များတဲ့အတွက် stress management နဲ့ prioritize လုပ်နိုင်တဲ့ skill set ပေါ့အဲ့ဒီခုတက်လာပေါ့အဲ့ဒါလည်းဟိုခက်ခဲနဲ့ဖြတ်တန်းခဲ့ရတာဘာလို့ဆိုတော့အဲ့တော့ကလည်းကိုရီးယားလည်းငယ်သေးတယ်ငယ်ခုမှပဲကြောင်းပြီးတာဆိုတော့ဟိုတခါလေးကြားလို့ရှိရင်ဟိုကိုဘာကြောင့်ဒါကိုလုပ်နေဆိုရဲ purpose တခါလေးဟိုပျောက်ချင်တယ်လို့ဖြစ်ခဲ့ပေါ့အဓိကအားဒါငါလုပ်နေရဒါပေမဲ့ဟိုဒါ high pain ပတ်စံရနေတယ်တကယ်ပျော်ရွှင်လာတကယ်ပဲဟို meaning ဒီအလုပ်လုပ်ရရင် meaning ကိုဟို meaning ရှိလာဆိုတာပြန်ကိုကို remind လောက်ရပါတော့เนาะဆိုတော့ဒါမဲ့လည်းအဲ့အရာနေခုနပြောလိုမျိုးဟို technical ဘိုင်း skill set ရတယ်လို့အဲ့မျိုး stress management လောက်တောင်းဝင်ကို prioritize ဦးစားပေးရပေးရမယ်ဆိုတဲ့ skill set တွေလည်းတိုးတက်လာပါတော့ဆိုတော့ဟိုအဲ့အရာလေးလည်းကိုအနေနဲ့ take away ရတယ်နောက်ဟိုအခက်အခဲတွေအခက်အခဲဆိုတာဟိုဘယ်လိုပြောမလဲဒီကြီးကြီးမားမားအခက်အခဲမဟုတ်ပါဘူးဟိုကိုရဲ့အထက်က boss ကကိုအနေနဲ့အလုပ် deadline တခုမပြီးရင်သူတို့ကလည်းကိုယ်ရဲ့ stress များတယ်သူတို့ stress ကအစတရားလောက်ရှိတယ်ဆိုတော့ဘယ်လိုမျိုးအဲကိုယ့်ရဲ့အထက်က manager ကိုယ့်ရဲ့ superior ရဲ့အဲသူတို့ delegate လုပ်ထားတဲ့ပြန်ဟိုခန့်ခွဲဟိုပြန်ဝေမျှထားတဲ့တာဝန်တွေကိုအဲ deadline တစ်ခုအတွင်းမှာဘယ်လိုပြီးအောင်လုပ်ဆောင်ရမလဲဘယ်ဟာကတော့ကိုယ့်ရဲ့ skill set နဲ့ kait ညီအောင်ဘယ်လို contribution ပေးရမလဲဆိုတော့အဲခုနပြောတဲ့ဝေခွဲမှုပေါ့ prioritization skill set တွေတက်လာဆိုတော့အဲ့ဒါတော့ကိုထင်တယ်တက္ကသိုလ်ကျောင်းပြီးွားပြီးအလုပ်ခွင့်ဝင်တဲ့အခါမှာလူငယ်အတွက်ကပထမဆုံးရရှိလာကြုံတွေ့ရတဲ့ skill set ပဲပေါ့နော်အဓိက stress management prioritization လုပ်ရမှာနောက် stakeholder management stakeholder ဆိုကိုယ့်ရဲ့ colleague ရှိမယ်အဲဒီခါလေးကိုက manager level ရောက်လာရင်ကိုယ့်ရဲ့အောက်ကဟိုဝန်ထမ်းတွေရှိမယ်ကိုယ့်အထက်ကboss manager ရှိမယ်သူရဲ့ expectation တွေဘယ်လို manage လုပ်မလဲ skill set တွေဒီကရခဲ့ပေါ့နော်ဟုတ်တော့ဟုတ်အဲ့ဒါလေကျွန်တော်ထင်တယ်ဒီဟိုဘာအရေးကြီးရောဘာလို့အရေးကြီးလဲဆိုတော့ကြတော့ဟိုကျွန်တော်တို့လူငယ်တွေဒါအကြောင်းပြည့်ရဲ့အခါလုပ်ငန်းခွင့်စဝင်နေဆိုရင်ကြတော့အများသောဖြင့်ဒီ strap down ကဒီ college နဲ့ job နဲ့တော်တော်လေးကိုကွာတယ်ပေါ့အဲ့လိုဆိုတော့ဟိုအကိုကနာပြောသလိုမျိုးပဲဒီလိုဟာမျိုးကြီးလုံနိုင်လာတယ်ပြီးွားရဆိုရင်ဒီ strap တွေများတယ်လုံချိန်တွေများတယ်ဒါပေမဲ့လို့ဆက်ပြီးတော့လုံနိုင်တာကျွန်တော်ထင်ကိုတော့စိတ်ဝင်စားပြီးအများကြီး passion နေဖြစ်လို့ထင်တယ်ပေါ့ဟုတ်ကဲ့
အဲ့တော့အဲ့လိုဆိုတော့နောက်တစ်ခုပေါ်ကျွန်တော်ဒီကနေပါတစ်ဆင့်အဲ့လိုစတာပ်ပိုင်းပေါ့အခုတဖြည်းဖြည်းနဲ့စီစတာပ် industry ကိုရောက်လာအဲ့တော့ဟို VC တို့စတာပ်တွေကိုကြာတော့အခုဘယ်အချိန်မှာတေချာဟိုဒီစိတ်ဝင်စားလဲပေါ့ဒီဟာကိုလုံးဝဒီဟာကို passionate ဖြစ်ပြီးတော့စိတ်ဝင်စားလဲဆိုတော့ဘယ်အချိန်မှာကိုယ့်ဟောကိုအဝဲဖြစ်သွားမှရှိလဲဟုတ်အာခုနပြောလို့ investment bank အခုအနေနဲ့ဒီဟိုကနေဒါမှာတစ်နှစ်နေပါလောက်လောက်ခဲ့ပေါ့နော်လောက်ခဲ့ပြီးတော့ဒီမြန်မာပြည်ပြန်လာတဲ့အခါမှာဟိုခုနပြောလို့ဘာတွေ့ဝါရလဲဆိုတော့ဟိုဘက် market ကကြာတော့ဟိုဘက်မှာအရင် advance AM ဖြစ်တယ်သူတို့ဟိုလုံပုံလုံနီးစဉ်းစားပုံစဉ်းစားနီးနောက်ဟိုဘယ်လိုပေးနေတဲ့ support ပေါ့နော်ဒီ company ဟိုအကြီးဆိုလဲအကြီးအငယ်ဆို SME ဆိုလဲ SME သူတို့ပေးရ support system ကဟိုမှာအရင်စင့်မြင်တယ်အကုန်လုံးနီးပါ option နီးပါရှိရပေါ့နော်ရှိတော့ဒီကိုမြန်မာပြည်ကိုပြန်လာလိုက်တဲ့အခါမှာဘာတွေ့ရလဲဆိုတော့ဒီမှာကတော့ဟို traditional အရာရှိသင့်ရှိတတ်တဲ့ basic ဟို structure နဲ့ framework တွေရှိရပေါ့နော်အဲ့တော့ဟိုခုနပြောလိုမျိုးဟိုဒီမှာအဲ့ startup ပေါ့ဟုတ်ဟိုဒီစုံတီထွင် entrepreneurship ကိုပံ့ပိုးပေးမဲ့ပံ့ပိုးနိုင်မဲ့ဒီ framework နဲ့ supporting mechanism ပေါ့နော်ဟိုအဲ့ဒါကမရှိသေးဘူးပေါ့ရှိရောရှိရဒါပေမဲ့တိတ်အရင်တိလည်းမတိကြဘူးအဲ့မှာအခုအနေနဲ့ပို့ပြီး passionate ဘာကြောင့်ဖြစ်သွားလဲဆိုတော့အဓိကဒီခုနပြောလိုမျိုးဒီ venture capital ဆိုတာဒီ startup တစ်ခုလုပ်ငန်းတစ်ခုကိုစဟုတ်တော့ကိုမာတီငွေယင်းနိမ့်နေမှုအဖြစ်မာတီငွေဖြစ် invest လောက်ရတဲ့ဒီ capital တက်ဆန်ပေါ့နော်ဆိုတော့ဒီကို invest venture ကို venture capital company တောင် venture capital manager အနေနဲ့ဒီ invest လုပ်တဲ့ capital ကိုလုတ်ပေးနိုင်နေဆိုရင်သူ့နောက်ွယ်မှာခုနကကိုဟိုးအရင်တော့ငငယ်တော့စိတ်ဝင်စားခဲ့တဲ့ purpose ကိုပြန် trigger ဖြစ်သွားတဲ့ပုံစံပေါ့နော်ဒီနောက်ွယ်မှာ job creation တွေလုပ်ပေးလို့ရမယ်ဒီလူငယ်တွေကိုဟိုလို့ပြောမယ်ဒီကြောင်းပြီးွားရင်တို့ရွေးချယ်နိုင်တဲ့ခွင့်လန်းတွေက3 4ခွင့်မဟုတ်ဘူးအများကြီး endless ရှိတယ်တို့အနေနဲ့ concept တစ်ခုရှိတယ်အဲ့ concept ကနေ market ထဲကိုကို offer လုပ်ချင်တဲ့ product service ကိုဘယ်လိုရောက်အောင်တို့လုံနိုင်တယ်ဆိုတဲ့ဟာမျိုးကိုတို့နောက်ကနေ push ပေးနိုင်မယ်ဒီအရင်ဆုံး marketing နဲ့ capital investment အဲ့ဒါကိုကိုပို့ပြီးတော့လုပ်ပေးချင်တယ်ပေါ့နော်အဲ့ဒီလိုပြောမယ်စိတ်ကူကနေစပြီးတော့ဟိုပို့ပြီးတော့လဲစိတ်ဝင်စားလာတော့ဒီမြန်မာနိုင်ငံမှာအရင်ဟိုဘက်ကနေဒါမှာလောက်ခဲတော့ရခဲ့ experience နဲ့ဘလို့ပြန်ပြီး apply လုပ်လို့ရမယ်ဘလို့ပြန်ပြီးတော့ support ပေးလို့ရမယ်ဆိုတော့ idea မျိုးလေးနဲ့စဟိုစိတ်ဝင်စားမှုရှိလာပါဟုတ်ကောင်းပါတယ်ကိုကျွန်တော်လည်းအဲ့လိုဒီ VC တွေလည်းအများကြီးလိုအပ်တယ်လို့ထင်တယ်ပြီးတော့တချို့ဆိုရင်ကြတော့လို့နောက်ထပ်မေးချင်တာတော့တချို့ကကြတော့ venture capital တို့ startup တို့တသက်စီခွဲပြင်းနေတဲ့ဟာမျိုးရှိရအဲ့တော့အခုဒီနည်းနည်းလေးပေါ့ရှင်းပြပေးလို့ရလားဥပမာ startup နဲ့ VC နဲ့ကဘယ်လိုမျိုးစိတ်ဆက်မှုရှိလဲဘယ်လိုလုပ်လို့လဲဆိုတဲ့ဟာမျိုးပေါ့သူကဟိုဘယ်လိုပြောမလဲဟို position နှစ်ဖက်ပေါ့နော်နှစ်ဖက်ဆိုဟိုတစ်ခုက giving pay တဲ့ end ပေါ့တစ်ခုကကြ receiving end ပေါ့ startup ဆိုတာကဥပမာအခုအနေနဲ့ဒီ market ထဲမှာလူတွေတွေ့ကြုံနေရအခက်အခဲတခုဥပမာပေါ့ဟိုဥပမာပေးရရင်ကိုတို့ဟိုဖုန်းကာဗာကြီးမရှိတော့ကဒီတမိုးကြီးဖုန်းနေရှိတယ်အကယ်၍တာဒီဖုန်းကိုလက်ထက်ကနေကိုင်းနေပြုတ်ကြွားလို့ကွဲွားမယ်ဆိုရင်ဘလို့အဲ့ပြဿနာဘလို့ဖြေရှင်းမလဲဆိုရင်အဲ့အချိန်မှာတော့ကိုကဖုန်းကာဗာကို create လုပ်မယ်ဆိုရဲ idea ရှိလာပြီဆိုရင်အခုအနေနဲ့က startup ဘက်ကနေဆိုရင်ဒါစုံတီထွန်းနဲ့ဒီလုပ်ငန်းရှင်တယောက်အနေနဲ့ okay ဖုန်းကာဗာတစ်ခုကိုတီထွန်းတော့မယ်အဲ့အဲ့အတွက်ကိုအရင်ဆုံးငါအနေနဲ့ဒီဟိုကိုရောခေါ်တာကတော့ MVP ပေါ့နော် MVP ပေါ့ Minimal Viable Product လုံးဝဟို market ထဲကိုဟို roll out လုပ်တယ်ဟာမဟုတ်သေးဘူး test အနေနဲ့စမ်းတဲ့သဘောပေါ့အဲ့အမျိုးတီထွန်းဖို့အတွက်ဆက်စပိုင်းမှာတော့ startup တွေတော်များများတော့ကိုပိုင်ငွေပေါ့နော်ကိုပိုင်ငွေဟိုတော့မဟုတ်မိသားစုတွေက friends and family တွေကရတဲ့ငွေ marketing ငွေလေးနဲ့အဲဒီ test လုပ်တဲ့ product တွေ service လေးတွေကိုစာရင်ထုတ်တယ်ထုတ်ပြီးတော့ market ကိုစမ်းကြည့်တယ်ဆိုတော့ startup အနေနဲ့ကကြာတဲ့သူတို့ရဲ့အဓိကပိုင်းကခုနပြောလို့လုပ်ငန်းရှင်ဘက်ကနေကြည့်ရပါတော့ဟို product service idea ရှိတယ်အဲ့ idea ကို market ရောက်ဖို့အတွက်ကိုအဲတစ်စင်းမီးတစ်စင်းအဲဒါမိတ်ဆက်ပေးဖို့အတွက်သူတို့အနေနဲ့ဟိုလှုပ်ဆောင်ရဲ့ action တွေပေါ့ဒါ startup ကလုပ်ငန်းပိုင်ရှင်တွေပေါ့ခုန venture capital ကကြာတော့အဲ့လိုမျိုးပဲ venture capital မှာလည်းအမျိုးအစားအများကြီးရှိပါတော့ဟိုမှာဒီ venture capital ဆိုတာဒီ fund ပေါ့ fund တစ်ခုဒီပတ်စံဟိုမှာ maybe ဟိုဒေါ်လာဘယ်လောက်လဲ1000လား2000လား3000လားတချို့ venture capital ဆိုအများကြီးရှိအဲ့ venture capital ပတ်စံစုထားတဲ့ဒီ funding ကို manage လုပ်တဲ့
ဖွဲ့စည်းကုမ္ပဏီကို venture capital လို့ကိုရခေါ်တာသူတို့ကဘာလုပ်တာလဲဆိုတော့ခုနကအခုပြောခဲ့ဒီဘက်က startup တွေကိုထဲကို marketing ငွေအနေနဲ့ support ပေးဖို့အတွက်သူတို့ကဒီဘက်ကနေပြီးတော့ဟိုရင်းနှီးမြှုပ်နှံဖို့အတွက် startup တွေကိုလိုက်ရှာနေတာပေါ့ရှာပြီးတော့ခုနကပြောအလားလာကောင်းတဲ့ startup တွေရှိမယ်တကယ်ပဲသူတို့အနေနဲ့လည်းရင်းနှီးမြှုပ်နှံမှာဆိုတော့ return တစ်ခုပြန်ကြည့်ပါတယ်သူတို့အနေနဲ့လည်းဟို profit ဘယ်လောက်ရှိနိုင်မလဲ return ဘယ်လောက်ရှိနိုင်ဒါပေမဲ့အဲ့တဘောအရေးကြီးတာခုနပြောလို့ကိုရင်ရင်းမြှုပ်နှံလိုက်တဲ့ဒီ capital တွေကဘယ်လောက် impact များရှိသွားနိုင်လဲဆိုတဲ့ပုံစံနဲ့တော်တော်များများ venture capital တွေကဟိုရှာကြတယ်ဘယ်လို startup တွေဆိုတော့ဟုတ်လို့လို့ကြာပါတော့ခုနပြောလို့နှစ်ဖက်ပေါ့ startup တွေကကြာတော့သူကဒီ marketing ငွေအတွက်ရင်းနှီးမြှုပ်နှံကိုရှာနေ venture capital ကြာအေးရင်းနှီးမြှုပ်နှံကိုပေးဖို့အတွက်ကိုသူတို့အနေနဲ့လည်း market ထဲမှာရှာနေပါရှာနေတော့အဲ့နှစ်ဖက်ကဟိုကြီးကြွားရတယ်သူတို့အနေနဲ့ပေါင်းစပ်မိသွားပြီဆိုရင် startup တွေနေရာလည်း venture capital ရင်းနှီးမြှုပ်နှံငွေနဲ့ကိုယ့်ရဲ့လုပ်ငန်းကိုကြီးပိုကြီးမားလာအောင်ပိုကြီးထွားလာအောင်လောက်ဆောင်လို့ရတယ်ဟို market expansion product expansion တွေလုပ်လို့ရတယ်ပေါ့ဟုတ်ကဲ့ဟုတ်အဲ့ဒါကလည်းဟိုစိတ်ဝင်စားဖို့ကောင်းဘာလို့စိတ်ဝင်စားဖို့ကောင်းလဲဆိုတော့ကျွန်တော်တို့ဒီstartup ရှိမယ် VC ရှိမယ်အများသောဖြင့်ကျွန်တော်တွေ့ရပေါ့တချို့ article လိုက်ဖက်ကြည့်မြန်မာပြည်ရဟာတွေမှာဆိုရင် VC တို့ပေါ့ဆိုတော့ cash ကိုပဲတအား focus ထားရလို့ထင်ကြတယ်ကျွန်တော်ကတော့အဲ့လိုမမြင်ဘူးပေါ့ဘာလို့ဆိုတော့ကျွန်တော် early stage မှာ idea ကဒါပဲဟို idea က minimal MVP က raw ပဲရှိသေးတယ်ပေါ့အဲ့ဒီ raw ပဲရှိသေးတာကိုယုံကြည်ပြီးတော့မှကိုယ့် idea ကိုလုံးဝ invest လုပ်ပေးတယ် mentoring လုပ်ပေးတယ်ဆိုတော့ဒီလိုအဖွဲ့အစည်းတွေအများကြီးပေါ်လာရဆိုရင်ပို့ပြီးတော့ impact ဖြစ်မယ်လို့ထင်တယ်နှစ်ဦးနှစ်ဖက်ပေါ့လေအဲ့လိုဆိုတော့ဟိုဒါကတော့ခုနကဒီ startup နဲ့ VC အော်ပြန်ချုံပြောရရင်ကျတော့ startup ဆိုတာခုနကဒီ entrepreneurship ပေါ့ဒီမှာ product or service ကိုဒါလီလက်ရှိထဲမှာရှိနေ market မှာရှိနေ problem ကိုကျွန်တော်တို့က solution ပေးရဲအဲ့ဒါအပေါ်မှာဒီဘက်က VC တွေကကျတော့အဲ့လို solution ပေးတဲ့အခါလိုအပ်တဲ့ cash ရှိရပေါ့ပတ်စံရှိအဲ့ဒါကိုသူတို့ကထုတ်ပေးရဲအဲ့တော့သူတို့ရဲ့ပတ်စံကိုယူပြီးကိုက innovation တွေဆက်လုပ်အောင်မြင်သွားရဆိုရင်ကျတော့နှစ်ဦးနှစ်ဖက်အကျိုးရှိရအောင်အားလုံးပဲမင်္ဂလာပါကျွန်တော်အချိန်လေး10မိနစ်လောက်ပေးပါအောင်အဲ့တော့ဒီနေ့မှဆိုရင်တော့လုပ်ငန်းတစ်ခုအောင်မြင်ဖို့အတွက်အဓိကအရေးကြီးဆုံးအချက်တစ်ချက်ကထင်းမှန်ပါရီဆိုတာကျွန်တော်လူတိုင်းသိထားပြီးသားဖြစ်ပါတယ်ပေါ့ဒ်ကတ်တွေမှာဆိုရင်အများအားပြောလို့ရှိရယ်ဒါပေမဲ့ကျွန်တော်လူတိုင်းမသိသေးတဲ့အချက်တစ်ချက်ကတော့ဒီလိုမျိုးထင်းမှန်ပါရီနေ့စဉ်လုပ်ငန်းခွင်မှာ productive ဖြစ်ဖြစ်အလုပ်လုပ်ကင်နိုင်ဖို့ကိုယ့်ကုမ္ပဏီရဲ့အနာဂတ်ကိုပြောင်းလဲနိုင်မဲ့ idea တွေအတွေးအခေါ်တွေဆုံးဖြတ်ချက်တွေကိုအနှောက်ယှက်ကင်းကင်းနဲ့စဉ်းစားသုံးသပ်နိုင်ဖို့အတွက်ရုံးခန်းရဲ့တည်နေရာနဲ့ပတ်ဝန်းကျင်ကသိက္ခာအရေးကြီးပါတယ်ဒါကြောင့်မလို့ဒီ podcast ကိုနားထောင်ရင်းနဲ့ရုံးတန်းတစ်ခုဖွင့်ခြင်းနဲ့ startup founder ရဲ့ business owner ရဲ့အတွက်ရန်ကုန်မြို့ရဲ့အချက်အချာကြတဲ့ကဘာကြီးဖျားလမ်းမပေါ်အင်းရကန်ဘေးမှာတည်ရှိတဲ့မြန်မာ center နဲ့မိတ်ဆက်ပေးခြင်းပါတယ်ခင်ဗျာဆိုတော့ကိုကလုပ်ငန်းကြီးတွေဝန်ထမ်းတွေအများကြီးနဲ့ corporation ကြီးတွေဟာရန်ကုန်မှာရုံးခွဲတစ်ခုဖွင့်ခြင်းနဲ့တုံးမုံကျောင်းရုံးခန်းတစ်ခုဖွင့်ခြင်းနဲ့ဆိုရင်လည်းစိတ်တိုင်းကျပြင်ဆင်လို့ရနိုင်မယ် commercial office space တည်ရှိရဲ့မဟုတ်ဘူးဒါကိုကကိုပိုင် laptop လေးယူပြီးတော့အေးစစ်စစ်အလုပ်လုပ်ချင်နေဆိုရင်လည်း facility အပြည့်အစုံနဲ့ကျွန်တော်တို့ဒီ service room နေရှိတယ်။မဟုတ်ဘူးကိုက entrepreneur startup founder ကိုယ့် team member တွေနဲ့ကျွန်တော်တပတ်မှာ2ရက်လောက်အတူတူစုဖွဲ့ပြီးတော့၄၅၀ရောက်လောက်အလုပ်အတူတူလုပ်ချင်နေဆိုရင်လည်းကျွန်တော် co-working space တွေရှိတယ်။မဟုတ်ဘူးကျွန်တော်တို့ထားပါဦး investor တွေ partner တွေအရေးကြီးတဲ့ meeting တွေတွေ့ဖို့ရှိတဲ့အခါ professional meeting room တစ်ခုလိုအပ်တယ်ဆိုရင်လည်းမြန်မာ center မှာငှားရင်ပြီးအသုံးပြုလို့ရတယ်။ပညာရေးဟောပြောပွဲတွေဆွေးနွေးပွဲတွေ training တွေပြီးကိုယ့်ရဲ့ဒီဝန်ထမ်းတွေအတွက်ကျွန်တော်တို့ကဟောပြောပွဲသင်တန်းတွေပို့ချပေးတယ်သင်တန်းစင်ပွဲတွေလုပ်ချင်တယ်ဆိုရင်လည်းလူပေါင်း80ကျော်လောက်ဒီစတဲ့ function room တွေရှိရယ်ဒါကြောင့်မို့ကျွန်တော်တို့ office space လို့စဉ်းစားလိုက်တယ်ဆိုတာနဲ့ professional sansan luxurious prestigious ဖြစ်တဲ့ office tower တစ်ခုဆိုရင်မြန်မာ center ကျွန်တော်ရဲ့လက်တကမ်းအလိုမှာရှိပါတယ်ကားပါကင်ကကားစီးရထောင်ကျော်စတဲ့ကျွန်တော်ဒီဈေးဝယ် center တွေဒီမြန်မာ plaza ရှိရယ် financial center တွေရှိရယ်ကို idea တွေ ban out ဖြစ်သွားလို့ခဏတစ်ပြုတ်လမ်းလျှောက်ချင်နေဆိုရင်လည်းကျွန်တော်အင်အားကံပေါင်းရှိရယ်အင်အား view ရှိရယ်ဆိုတော့ရန်ကုန်မြို့မှာ professional sansan office space တစ်ခုရှာဖွေစင်နေဆိုရင်မြန်မာ center ကိုဆက်သွယ်ကြည့်ဖို့အတွက်ကျွန်တော်ကတော့ highly recommend ပေးပါတယ်အနည်းဆုံးတော့တစ်ခေါက်လောက်သွားရောက်ပြီးတော့လည်ပတ်ကြည့်ပါဆွေးနွေးကြည့်ပါကိုယ့်လုပ်ငန်းနဲ့ kait ညီတဲ့ office space ကိုဒါရှာတွေ့မယ်လို့ကျွန်တော်အပြည့်အဝယုံကြည်ပါတယ်ဆိုတော့အသေးစိတ်သိချင်နေဆိုရင်အောက်ပါဖုန်းနံပါတ်လေးရတဲ့ဆင်ဆက်သွယ်ကြည့်ပါဆိုတော့အားလုံးပဲအဆင်ပြေပါစေခင်ဗျာအဲ့တော့အမှန်မှာကျွန်တော်စိတ်ဝင်စားနောက်တစ်ခေါက် early stage ပေါ့အခုဆိုရင်အခုဒီ ace venture ကိုလည်းတည်ထောင်ထားတာဆိုတော့အများသောဖြင့်အခု invest လုပ်ဖြစ်တာဆိုရင် early stage တွေများတယ်မှန်ပါတယ်ဘာကြောင့်အခု early stage တွေ invest လုပ်ဖြစ်လဲ early stage ဘာကြောင့်လုပ်ဖြစ်လဲဆိုတော့အဓိကဟိုပထမတစ်ချက်ကဟို early stage company တွေက risk ပုံများတယ် risk ပုံများဆိုဘာကြောင့်လဲဆိုတော့အားလုံးအနေနဲ့ risk ပုံများတဲ့ company ဘာကြောင့် invest လုပ်တာလဲပေါ့နော်ဒါပေမဲ့ဟို investment လုပ်တဲ့အခါမှာ
higher risk higher return တော်တော်ဒါပေမဲ့လည်းအဲ့ risk က calculated risk ပေါ့နော်ဟိုဒီတိုင်းဟို blindly တော့ထည့်ရတာမဟုတ်ဘူးအဲပထမချက်က higher risk higher return ဖြစ်တဲ့အတွက်ပထမချက်ပေါ့နော်ဒုတိယချက်ကကြတော့ဒီ early stage company တွေအနေနဲ့ကပို့ပြီးတော့ဟို grow လုပ်ဖို့အဲ molding ပေါ့နော်ပုံဖော်ရတာပို့လွယ်တယ်ပို့လွယ်တယ်ဆိုတော့ပို့ပြီးအာ flexibility ပို့ရှိတယ်ဟုတ်ဘာကြောင့်လဲဆိုတော့ဟိုဆက်ဆချင်း early stage ဖြစ်တဲ့အတွက်ဟို product ဒါမှမဟုတ် service တကူ idea အဲဒီ founder တယောက်ပေါ့နော် startup founder တယောက်ကရှိနေပြီဆိုရင်သူတို့အနေနဲ့ပထမ early stage round မှာရင်းနှီးမြှုပ်နှံမှုအဲသူတို့ invite လုပ်ချင်တယ်အဲလိုက်ရှာချင်တယ် venture capital အဲ company တကူ fund တကူကလည်းခုနပြောလို့ပြောစိတ်ဝင်စားပါပြီ invest လုပ်တော့မယ်ဆိုလို့ရှိရင်အာ early stage မှာ venture capital အနေနဲ့ပါဝင်ရတဲ့အတွက်ဒီ company ရဲ့ direction နဲ့ strategy ကိုဟိုအစပိုင်းထဲကနေပြီးတော့ဟို contribution ပေးနိုင်တယ်ပေါ့เนาะဟုတ်တယ်နောက်ပြီးတော့ဒီဆက်ဆပိုင်းမှာပါဝင်ရတဲ့အတွက်ဒီ startup တစ်ခုရဲ့ journey မှာကိုကဟိုပို့ပြီး impact ရှိရှိအဲရင်းနှီးမြှုပ်နှံမှုပြုလုပ်နိုင်တယ်ပေါ့เนาะခုနပြောလို့ high riskရှိတော့ high return ပေးမယ်လေ VC ဟို fund တခုအနေနဲ့မှာအကိုရဲ့ expansion holding ဆိုရင်ဒီ early stage ရှိ ਉਹ ပဲတမင်ဟို focus လုပ်တယ်။ဘာကြောင့်ဆိုကိုရီးယားခုနကပြောခဲ့တဲ့ purpose ပေါ့။ဟိုရင်က purpose ကဒီ startup founder တွေကိုကူညီပေးခြင်းနဲ့ market ထဲမှာသူတို့ product တွေကိုဟို expand ဖြစ်နိုင်အောင်ဟိုအများကြီးသူတို့ company ကြီးထွားလာအောင်လုပ်ချင်တယ်ဆိုတဲ့ရည်ရွယ်ချက်ရှိတဲ့အတွက်ဟိုရင်အစားတွေကနေသူတို့ဒီ journey မှာကိုကိုရိုင်းတူတူตั้วจีนเนี่ยโหจ้าแท้มาเกย์มิดเดิลสเตจหลอกย่าอย่างอินเวสเตอร์โลไม่เอาล่ะสอเลยย่าได้ดาใบแม้ไอ้จ้าတော့โหคอมมิตคู่นี้เนี่ยฟาวเดชั่นทุกคู่ชื่อว่าพี่ဆိုရင်ตะคาลีจ้าတော့ဒီซ้วยน้วยได้ท็อปิกโตโฟกัสท่าได้อะไรสเตรทีจีเนี่ยเนี่ยเปียงว่าเลยโหโอเคอันนั้นสรเอาโหอาร์ลีสเตจဆိုရင်ดาไฮริสไฮริเทนเฉยๆเนี่ยมาเว้ยตรุ๊ยเยจอนี่อะสมากูอ่ะตะคาได้ป่าวไว้อะไรตัวเจ้าไม่รู้โหตองชอบไปโลตั้วได้หาตะสินจริงตรุ๊ยไกด์ไลน์ไปโลย่าได้ปูပြီးတော့လဲဟိုပုံဖော်ရတာပူကောင်းတာဟုတ်ကဲ့အဲ့လိုဆိုတော့ဟိုနောက်တစ်ခုကကြတော့ဒီ early stage ပေါ့ဘလို startup မျိုးကျွန်တော်တို့က early stage လို့ခေါ်ပြီးတော့မှာအကယ်၍ကျွန်တော်တို့ startup founder early stage မှာဆိုရင်ဘယ်လိုနေရာမှာအဓိကသူ့ရဲ့ effort ကိုထုတ်တင်လဲပေါ့ဒီတကယ်လို့သူက early stage ideation ကနေ early stage journey အတွင်းမှာဆိုရင်ပေါ့ early stage ကဟိုဟိုပါเนาะဘယ်လိုပြောမလဲ definition ကတော့ဟိုတယောက်နဲ့တယောက်မတူဘူးเนาะနည်းနည်း subjective ဖြစ်တာပေါ့ဟိုတော်တော်များဟိုရေဝေးရအဖြစ်ကတော့ early stage ဆိုတာဒီဟို company တခုက product ဒါမှမဟုတ် service ကို market ထဲကိုဟို introduce လုပ်ပြီးွားပြီ traction လည်းရနေပြီဒါပေမဲ့ maybe profitability အမြတ်ရှိချင်မှရှိအောင်ပဲဒါပေမဲ့ market ထဲမှာ traction တခုဟိုအရှင်တခုရနေပြီးသားပေါ့เนาะအဲအဲ့ဒီအဲ company အနေနဲ့ကလည်းခုနပြောလို့ရင်းနှီးမြှုပ်နှံမှုရှာတဲ့အခါမှာဟို investor ထည့်ပြီးသား investor ရလည်းအများကြီးအဲရှိမနေသေးဘူး early stage ဖြစ်တဲ့အဲ့လိုမျိုး company တွေအနေနဲ့ဆိုရင်တော့ဘိုးအနေနဲ့ early stage အခုမှစပြီးတော့ grow ဖြစ်မဲ့ company ဆိုပြီးတော့တတ်မှတ်တယ်ပေါ့နော်အာဒီအာ early stage လုပ်ငန်းပိုင်ရှင်တွေပေါ့ founder တွေအနေနဲ့ကဟိုအဲ့ဒီ company တစ်ခုရဲ့ journey မှာအဲ့ဒီ early stage မှာ focus လုပ်တဲ့အဓိကအရာကတော့ကိုယ့်ရဲ့ company fundraising ပေါ့ခုနပြောလို့ early stage ကနေပြီးတော့grow stage ကနေပြီးတော့ middle ကနေဘယ်လို mature stage ကြီးရအောင်ကိုယ့် company ကိုဆွဲတင်သွားမယ်ဆိုတဲ့ဟာမှာသူကအဓိကခုနပြောတဲ့ဟို investment ရှာတာပေါ့ fundraising လုပ်တဲ့ round တွေအများကြီးသူတို့ဖြတ်တန်းရတယ်ဖြတ်တန်းရမယ်ဆိုတဲ့အခါမှာအဓိကကိုယ့်ရဲ့ company ကိုဟိုရေရှည်နောက်3နှစ်5နှစ်9နှစ်10နှစ်မှာဘယ်လို grow ဖြစ်သွားမလဲ grow ဖြစ်အတွက်ဘယ်လို grow ဖြစ်အောင်လုပ်မယ်ဆိုတဲ့ vision အဲ့ plan strategy ဘယ်လိုရှိဖို့လိုတယ်ပြီးရင်now product နဲ့ service ကလည်း scale ပေါ့เนาะဘယ်လိုမျိုးဟိုဖြန့်ပြူမလဲဘယ်လိုမျိုးကြီးထွားအောင်လုပ်မလဲဆိုတော့ scale ရှိလားမရှိလားဆိုတာလည်းရှိနေအောင်ကိုယ်အနေနဲ့စပြီးတော့အစတည်းကပြင်ဆင်ဖို့အာ focus ထားရမယ်ပေါ့เนาะလိုတယ်ပေါ့เนาะဆိုတော့အဓိကအဲ့လိုမျိုးပေါ့ scale အာရှိရဲ့ product service ကိုတည်ဆောက်ရမယ် round တစ်ခုချင်းစီ investor ရှာရဲ့အခါမှာ round တစ်ခုချင်းစီမှာလည်း fundraising လုပ်သွားတဲ့အခါမှာကိုယ့်ရဲ့5 to 10 year strategy ကိုဟိုရင်စားတဲ့ vision ကိုရှိထားမယ်အဲ့အတွက်ဆိုလို့ရှိရင်ကိုယ်အနေနဲ့က
ဒီ investment ရှာတဲ့အခါမှာ prepare ဖြစ်နေပြီလားဖြစ်သွားမှာဟုတ်ဟုတ်အဓိကတော့ကျွန်တော်တို့ဒီ Alistair Startup Founder တယောက်အနေနဲ့သူအဓိက iron side ကမှ focus ထားမှာတော့ differentiation ပိုင်းပေါ့ပြီးတော့သူ next 3 to 5 year မှာဒီ startup ကို scale up လုပ်ဖို့အတွက်ဘယ်လို step by step သွားရမလဲဆိုတဲ့ဟာရယ်ကိုကုနာပြောတဲ့ differentiation journey ပေါ့အဲ့လို့ဆိုတော့ဒီကုနာ Alistair Startup Founder တယောက်ပေါ့ differentiation journey ကိုကျွန်တော်တို့ VC တွေကို pitch လုပ်ခြင်းလဲဆိုရင်ဘယ်ချက်တွေကိုသူအဓိကမဖြစ်မနေတည်ထားတင်လဲ။အခုနာဟိုတခြားအခုနာလို vision ရှိပြီ strategy plan ရှိတခြားရောအဲ့လိုမျိုးသူမဖြစ်မနေတည်ထားတင်တဲ့အချက်တွေဆိုဘယ်ဟာဖြစ်မလဲ။ဟုတ်ဟိုပေါ့နော်ဟိုအဓိကဟို VC တွေကို pitch လုပ်တော့မယ်ဆိုရင်အခုတို့ VC အနေနဲ့တစ်ဖက်ပြန်ဟိုပြန်ပြောမယ်ဆိုပြန်ဟို VC အနေနဲ့ဟိုတေချာ give site တတိထားပြီးတော့ကြည့်တဲ့အရာတွေကဘယ်လိုပြောမလဲ။နှစ်ခုခွဲလို့ရပါဘောနော်။ပထမတစ်ခုကဒီ qualitative ဘက်မှာဆိုလို့ရှိရင်ခုနကကိုပြောတဲ့နှစ်ချက် scale ဒီကိုရီကိုရိုင်းက venture capital fund တစ်ခုအနေနဲ့ invest လုပ်မဲ့ကုမ္ပဏီရဲ့ product နဲ့ service က scalability scale ဘလောက်ကြီးထွားနိုင်လဲဒုတိယတစ်ခုကကြတော့ဒီ exit ပေါ့ဒါဒါအကိုတဲ့ topic အတစ်တစ်ခုပဲလား exit exit ဆိုတာဘာကိုပြောရလဲဆိုတော့အကို venture capital ရဲ့အနေနဲ့ကကိုရီယင်းနှမြုံနယ်လိုက်တယ် invest လုပ်လိုက်တယ်ဟိုမှာဒီနေ့ကိုတရား invest လုပ်လိုက်တယ်ဆိုရင်အဲ့ပေါ်မှာတော့အားလုံးကတော့အမြတ်တစ်ခုအပြောင်းပြောင်းလဲနေ။အဲ့အမြတ်ရဖို့ဆိုတာ venture capital ကဆိုတဲ့သဘောတဘာဝအရာဒီဟို founder ရဲ့ company တွေကို invest လုပ်တဲ့ခါမှာအကိုပြန်ရတာဟို share ပြန်ရတယ်။ဥပမာဒီ company ထဲမှာသူ့ရဲ့40ရာခိုင်နှုန်းလောက်ကိုအကိုအနေနဲ့30နဲ့ရင်းနှီးမြှုပ်နှံလိုက်တယ်ဆိုရင်နောက်5နှစ်မှာအကိုအနေနဲ့ဒီ40ရာခိုင်နှုန်းက maybe 100,000လောက် valuation မြင့်သွားတာကိုမျှော်လင့်နေပေါ့နော်။အဲ့အခါမှာအဲ့ဒီအစံပြန်ထုတ်ဖို့အတွက်ဆိုတာကိုယ့်ရဲ့ရှိရ40ရာခိုင်နှုန်းဟာကိုလည်းကိုကပြန်ရောင်းရမယ်ပြန်ထုတ်ရောင်းရမယ် option exit ဘယ်လိုထွက်မလဲဆိုတော့ option ရှိဖို့လိုရှိဖို့အဲ့ exit option အနေနဲ့ကလည်းဟို exit လွယ်လွယ်ကူကူ venture capital နဲ့ကြည့်မယ်ဆိုလုံနိုင်လားဒီ company အနေနဲ့သူ့ရဲ့ခုနကိုပြောလိုက်တဲ့5 to 7 10 year strategic plan ထဲမှာဘယ်လိုမျိုး exit option ရှိနိုင်လဲဆိုတော့ကိုကြည့်တယ်ပေါ့နော်တောင်းတောင်းအဲ့ဒီမှာမှခုန scalability scale ဆိုတဲ့နေရာမှာလဲအများကြီးတော့ခွဲသွားပါတော့တောင်းတောင်းအဓိကဟို market ကိုရဲ့ market size တွေပါလေမူတည်ရဲ့နောက်ဟိုကိုရဲ့ပြန်ဆိုင်ရမယ့်တခြား competition မှာလဲမူတည်ရဲ့အဲ့ဒီမှာ market size ဆိုတာကလဲမတူဥပမာပြောလို့ရှိရင်ဟိုအကိုတို့မြန်မာပြည်လိုနိုင်ငံမှာလူ55တန်းရှိရဲ့နိုင်ငံမှာဟို product တစ်ခု service တစ်ခုထုတ်လိုက်တာနဲ့အမေရိကလူမျိုးနေရာလူဥယျာဉ်တန်း900ရှိရနေရာမှာပစ္စည်းတခုထုတ်လိုက်တာနဲ့ဆိုရင်ဟိုကြီးထွားနိုင်မဲ့ scale opportunity မတူအမေရိကမှာတော့ပိုပြီးတော့ opportunity ကောင်းတယ်ဟုတ်ပါဘူးဆိုတော့ California ပြည်နယ်တခုရဲ့ဟိုကြီးသူဆိုတန်း40ရှိနေပြီဒီမှာကြာတနိုင်ငံလုံးမှ55တန်းရှိရတဲ့အဲ့ထဲမှာကိုယ့်ရဲ့ထုတ်တဲ့ product နဲ့ market ပေါ်မှာမူတည်ပြီးတော့ market sector လည်းကွဲသွားအောင်ပါ55တန်းလုံးကိုယ့် market လို့ပြောလို့မရအဲ့ဒါကြောင့်မို့ကိုဟိုဒီ operate လုပ်နေတဲ့ market နဲ့နိုင်ငံနဲ့ဒီ scale ဘယ်လောက်ကြီးထွားနိုင်မယ်ဆိုတဲ့ opportunity ရှိရတဲ့ဟာလည်းအရေးကြီးတယ်။နောက်ပြီး competition ဘယ်လောက်ရှိလဲ။တော်ပါတော့။ပြီးလို့ရှိရင်ခုနကပြော exit ဒါက qualitative quantitative မှာကြာတော့ quantitative ကကြာ number တန်းနဲ့ပတ်သက်လာတော့တော်ပါတော့ quantitative မှာကြာ growth venture capital အနေနဲ့လည်းဗာကြည့်လဲဆိုတော့အဓိကအကိုခုနပြောလိုက်တဲ့ return ပေါ့ကိုတို့ဒီနေ့30 invest လုပ်ရတဲ့ဆိုရင်အကိုရဲ့ invest လုပ်တဲ့30ကနောက်3 5နှစ်မှာ2ဆကြီးလာမှာလား3ဆကြီးလာမှာလားအဲ့ရ return ဟုတ်ကြည့်မယ်နောက်ဒီနောက်တစ်ခုအဓိကဖြစ်တဲ့ဟာဒီ revenue ပေါ့ revenue ကိုဒီဝင်ငွေပေါ့ဒီကိုယ် invest လုပ်တဲ့ company startup ရဲ့ဝင်ငွေတနည်းတစ်နေ့ကိုဘယ်လို level ရှိတယ်အဲ့ key metrics တွေတွေကိုကိုခုနပြောလို့ qualitative က quantitative ကနှစ်ပိုင်းနေရေဘူးရအဖြစ်ပေါ့နော်အဓိကကြည့်ပြီဟို VC တစ်ခုနဲ့တစ်ခုကတော့မတူဘူးမတူဘူးသူရဲ့ focus မှာမတူပြီဟုတ်ဟုတ်အဲ့တော့ဟိုပြန်ပြီး report လေးပြန်ပြောရင်ဆိုရင်ကျတော့ဒီ early stage ကကျွန်တော်တို့ဒါသူ့အနေနဲ့ဒီ VC ကို pitch လုပ်ရမယ်ဆိုရင်အဓိကသူ highlight ပြသင်တဲ့ဟာရဲ့မှာတစ်ခုအရေးကြီးဆုံးတစ်ခုကကျတော့ scale up ပေါ့ဟိုမှာဒီbusiness ကို set up ကိုဆိုရင်သူဘယ်လောက် quickly မြန်မြန်ဆန်ဆန်နဲ့ scale up လုပ်နိုင်လဲပေါ့ scale up ဆိုတဲ့နေရာ scale up ဆိုတော့လည်းပြန်ရှင်းရဆိုတော့100ကိုကနေအခု100တရားနေ1000တထောင်နေ1000ပေါ့အဲ့တော့ခုနကပြောရတဲ့ဟာဆိုရင်လည်းတော်တော်လေး insight ဖြစ်တယ်လို့ထင်တယ်ဘာလို့ဆိုတော့ scale up လုပ်ဖို့ဆိုရင် you have to know the market ကဘယ်လောက်ရှိလဲဆိုတာလည်းသိဖို့လိုတယ်ပေါ့မရှိတဲ့ market ကိုကျွန်တော်ကသွားကျွန်တော်က service ပေးလိုက်တဲ့အခါဆိုရင် scale up ဖြစ်ဖို့ကမလိုဘူးပေါ့
အဲ့တော့ founder အနေနဲ့ဆိုရင် bear market ကိုသွားပြီး app market ကိုဘယ်လိုမျိုး scale up လုပ်ဖို့ဆိုတာလည်းနံပါတ်1အရေးကြီးတယ်လို့ပြီးနောက်တစ်ခုကကြတော့ကိုပြောရဲဒီ exit strategy ပေါ့အာဒီ exit လုပ်ဖို့အတွက်သူတို့အနေနဲ့သူစဉ်းစားထားတယ်လို့မှာ3 year 5 year လောက်ပဲအဲ့တော့အကိုအတွက်ဆိုရင်ရောဒီဘက်အကိုနိုင်ငံခြားမှာပဲဖြစ်ဖြစ်ထားတော့ဒီ sound reaction မှာပဲဖြစ်ဖြစ်ပေါ့ဟို early stage တွေထဲမှာအဲ့လို scale up ဖြစ်သွားတာတအားမြင်ပြီးအကိုသဘောကျရဲ့ setup တွေဆိုရင်ဘယ်ဟာကြီးဖြစ်မလဲအာဟိုတခုချင်းစီပြောရတဲ့ဆိုင်အကိုသဘောကျပါတော့အကိုတိုင်းဒီအကို venture capital funding သဘောကျဆိုရင် tech technology နဲ့ပတ်သက်တဲ့ tech sector နဲ့ပတ်သက်တဲ့ဒီဟို business တွေကိုသဘောကျဘာကြောင့်လဲဆိုတော့ခုနပြောလို့ဟို scale လုပ်ဖို့အတွက်technology อ่ะโห border ไม่ရှိဘူး boundary ไม่ရှိဘူးဥပမာဒီမြန်မာနိုင်ငံမှာ develop လုပ်လိုက်တဲ့အဲ software ဖြစ်ဖြစ် service တခုဟိုဘာလို့ရှိရဲဆိုလို့ရှိရင်အဲ့ဒါက America ဖြစ်ဖြစ် Europe ဖြစ်ဖြစ် Africa ဖြစ်ဖြစ်နိုင်ငံမှာလဲကိုယ်အနေနဲ့ licensing ပြန်ထုတ်ပြီးတော့ software အနေနဲ့ပြန်ရောင်းလို့ရတယ် service ပြန်ပေးလို့ရတယ်အဲ့ဒါကြောင့်ဒီ tech ကိုအခြေခံထားတဲ့ဒီ service တို့ product တွေအပိုင်းလဲဆိုအဲကိုယ်အနေနဲ့ဒီ scale လောက်လာတာတခြားနေရှင်တော့ဗောပိုလွယ်လို့ပုံမြင်တယ်နောက်အခုနောက်ပိုင်းကလည်းဟိုအခုဒီဒီခေတ်မှာရှိရဒီ AI ကိုဗာတော့ password တွေရှိရလေဆိုတော့ဒါရလည်းအခု tech kit ဖြစ်လာတဲ့အတွက်အခုနောက်ပိုင်းလူငယ်တွေကလည်း tech bag ကိုပို့ပြီးနားလဲလွယ်နိုင်တယ်နားလဲပို့ပြီးလဲစိတ်ဝင်စားလာကြတာဖြစ်တဲ့အတွက်နောက်ပိုင်းမှာဒီ technology နဲ့ပတ်သက်တဲ့ service product တွေအား scale လုပ်ဖို့အတွက် room ပုံရှိရလို့ကိုမြင်ပါဟုတ်ဟုတ်အဲ့တော့ကျွန်တော်အချိန်လေး10မိနစ်လောက်ပေးပါအောင်အဲ့တော့ဒီနေ့မှဆိုရင်တော့ကျွန်တော်ဒီ podcast လေးကိုနားထောင်နေတဲ့ startup founder တွေ business owner တွေထဲမှာဆိုရင်ဤပညာဆိုင်ရာဝန်ဆောင်မှုတွေဖြစ်တဲ့ website application LMS course ဒီလိုမျိုးအစရှိတဲ့ဤပညာဆိုင်ရာကိစ္စအဝဝကိုဆောင်ရွက်ဖို့ယုံကြည်စိတ်ချရတဲ့ company တစ်ခုကိုရှာဖွေနေရဆိုရင်တော့ကျွန်တော် digital base ကိုညွှန်ပေးချင်ပါတယ်အဲ့တော့ digital base မှာဆိုရင်လူကြီးမင်းတို့လိုအပ်တဲ့ဤပညာဝန်ဆောင်မှုတွေဖြစ်တဲ့ website တွေမဟုတ်ကွာ application တွေရေးချင်တယ် customer application တွေထုတ်ချင်တယ်ဆိုရင် digital base ကအစလေဆုံးကူညီပေးတယ်မဟုတ်ဘူးကိုက online ပေါ်ကနေပြီးတော့သင်တန်းကျောင်းဖွင့်ခြင်းနဲ့ element course တွေဖန်တီးခြင်းနဲ့ဆိုရင်လည်း digital base မှာအပ်လို့ရတယ်အဲ့တော့ digital base မှာဆိုရင် website ကစလို့ application element course ဤပညာဆိုင်ရာဝန်ဆောင်မှုအစလေအဆုံးကိုယုံကြည်စိတ်ချစွာဝန်ဆောင်မှုပေးနေတာဖြစ်တဲ့အတွက်ကြောင့်မလို့လူကျူးမင်းတို့ဤပညာဝန်ဆောင်မှုလိုအပ်တိုင်း digital base ကိုဆက်သွယ်နိုင်ပါတယ်အဲ့တော့အသေးစိတ်ကိုကလေ့လာခြင်းနဲ့ဆိုရင်အောက်ပါဖုန်းနံပါတ်လေးကနေဆက်သွယ်ကြည့်ပါတိုင်ပင်ကြည့်ပါဆွေးနွေးကြည့်ပါလူကြီးမင်းလုပ်ငန်းအတွက်ဤပညာနဲ့ပတ်သက်တဲ့ကောင်းမွန်တဲ့ရလဒ်တွေထွက်လာမယ်လို့ကျွန်တော်တို့ယုံကြည်ပါတယ်ဆက်သွယ်ဖို့မမေ့ပါနဲ့ digital base software company ဖြစ်ပါတယ်အဲ့ဒါအဓိကတော့ technology base ပေါ့အဲ့မှာအဲ့ဒီအမှာမှာအခု best sector ဆိုရင်ပို့ excite ဖြစ်လေပေါ့sector အခုအနေနဲ့ဆိုရင်ဟိုနှစ်ပိုင်းပေါ့တစ်ခုကဒီအခု edutech edutech ဟုတ်တယ် edutech ကိုကိုစိတ်လဲစိတ်ဝင်စားအားလဲပေးရဲ့အဲ့တော့ health tech လဲအခုဟိုစိတ်လဲစိတ်ဝင်စား telemedicine တော့ telemedicine မှန်ပါတယ်ဟို edutech ကအဓိကဘာကြောင့်လဲဆိုတော့ဟိုခုနပြောလို့ကိုဟိုပထမဆုံးကပြောခဲ့ဟို purpose ပေါ့အဓိကဒီ education ဆိုတာလဲဒီလူငယ်တွေဘယ်သူပဲဖြစ်ဖြစ် education ရှိတာဆိုဒီ education ကနေပေးရဲ့ knowledge နဲ့စီပါရေးလုံမလားဒါမို့တခြားဒီ society မှာပြန် contribution လုံမလားပေါ့เนาะဆိုတော့အရေးကြီးရဲ့အခန်းကဏ္ဍအနေနဲ့ education ကပါဝင်နေတဲ့အတွက်ဒီ technology နဲ့ပူးပေါင်းထားတဲ့ edutech based service တွေဆိုလို့ရှိရင်အကိုနေစိတ်ဝင်စားတယ်ကိုယ်တိုင်လည်း passionate ဖြစ်တယ်ပေါ့เนาะ health tech ဆိုလည်းအဲ့တိုင်းပဲဒီ educational health ဆိုတာဟိုဘယ်လိုလဲဟိုလိုအပ်တဲ့ဒီ service sector ရဲ့ပေါ့ဟိုဒီနိုင်ငံတနိုင်ငံဒီလူမျိုးတစုအတွက်တိုးတက်ဖို့ improve ဖြစ်ဖို့အတွက်လိုအပ်တဲ့component လို့ကိုနေတဲ့အဲ့ဒီအပိုင်းဆိုအကိုလည်းစိတ်ဝင်စားရတယ်။ဟုတ်တော့အဲ့တော့အကြံချုံရအကိုဒီဒီ startup မှာ scale up ဖြစ်တဲ့ technology base အဲ့ဒါမှာ education နဲ့ဒီဘက်က hair care နဲ့ပတ်သက်တဲ့ဟို technology ဆိုရင်စိတ်ဝင်စားရပေါ့။အဲ့တော့နောက်ထပ်ကျွန်တော်သိချင်တာကတော့ဒီဟို startup founder အနေနဲ့ပေါ့။အဲ့တော့များသောအားဖြင့်ကျွန်တော်တို့ဒီဟို startup founder တွေဆိုရင်ကြသူတို့ manage လုပ်ကြရလည်းများတယ် teams တွေကို manage လုပ်ကြ stakeholder တွေ manage လုပ်ကြ finance တွေကို manage လုပ်ကြအဲ့တော့ဟို domain knowledge ပေါ့ domain knowledgeknowledge အနေနဲ့ဆိုရင်ဒီစာရတစ်ခုကိုစမယ် founder အနေနဲ့ဆိုရင်ဘယ်လိုမျိုးဟာတွေအဓိကသူလေ့လာထားသင်လဲပေါ့ပြောရမယ်ဆိုအကုန်လုံးပေါ့နော်အကုန်လုံးဘာကြောင့်ဆိုတော့ဟိုဟိုကိုကိုရိုင်ကဟို CY တစ်ခုလုပ်ငန်းတစ်ခုပေါ့နော်ဟိုဘလောက်ကြီးကြီးတွေလုပ်ပြီးဆိုရင်တော့ဟိုအကိုအမြင်နဲ့ပြောရရင်ဟိုအောက်ခြေအားစအကုန်လုံးအာပိုင်းပိုင်းနိုင်နိုင်တည်ထားဖို့တတ်ထားဖို့လိုတယ်ပေါ့နော်ဘာလို့ဆိုတော့အဲ့ဒါမှလည်းဟိုကိုတစ်ချိန်လုပ်ငန်းကြီးမလာလို့ဒီလုပ်ငန်းစုအကြီးကိုအုပ်ချုပ်ရအောင်မင်းရှင်းရအောင်ဆိုရင်ကို့အောက်မှာပြန်ခံထားတဲ့ဝန်ထမ်းတွေဒါမှမဟုတ်ဟို colleague တွေဖြစ်ဖြစ် partner တွေဖြစ်ဖြစ်အဲသူတို့အနေနဲ့ဘယ်လို run တဲ့နေဆိုတော့ကို guidance ကောင်းကောင်းပြန်ပေးလို့ရမှာပေါ့နော်
အာခုနပြောလို့ဟို area ဘယ် area တော့ဟိုလုံးဝလိုအပ်တယ်ဘယ် area မလိုအပ်ဘူးတော့မရှိဘူးပေါ့เนาะဟို startup founder အနေနဲ့ကလည်းတဘာဝအလျောက်သူ့ဟာသူ naturally အကုန်လုံးကို तू ဟိုတက်သွားတာပဲအမှန်တိုင်းပြောရရင်ဘာလို့ဆိုကိုလုံးမကိုရဲ့ဟိုတဘောတဘာဝရှိတဲ့ startup ဆိုတော့ဟို area အကုန်လုံးကိုလေးလာနေရမယ်ကိုရဲ့ဒီလုပ်ငန်းစီးပွားရေးနဲ့ပတ်သက်တဲ့အစိတ်အပိုင်းတွေအကုန်လုံးကိုဟိုကိုအနေနဲ့တည်နေရမယ်တကယ်လဲအဲ့တိမအောင်မြင်တဲ့ business ဖြစ်မှာကိုမကိုကတော့ finance ပဲ join တယ် finance guy ပဲ join တဲ့ဒီ HR တို့ marketing တို့အဲတခြား join တဲ့ partner ရှိရဆိုရင် partner ခေါ်ရရဒါပေမဲ့ကိုအနေနဲ့ဒါကိုက found လုပ်ခဲ့တဲ့လုပ်ငန်းကို partner တွေနဲ့တူတူတွဲလုပ်ပေးမယ်လေဟုတ်အဲ့ partner handle လုပ်နေတဲ့ area မှာလဲကိုကတည်တည်ဝင်တည်နေဖို့လိုတယ်တာပါတာအဲ့မှာလဲအကောင်းဆုံးဒီ strategy နဲ့ advice direction ကိုပေးလို့ရမှာပေါ့တာပါတာအဲ့တော့ဟိုတကယ်လို့ကျွန်တော်အခုလူငယ်အကြားမှာရှိရတချို့ဆိုရင်ကြတော့ငငယ်လင်း startup တခုပေါ့တက် startup ဆိုလဲတက် startup တခုစတာကောင်းတချို့ကြတော့လည်းမဟုတ်ဘူးပေါ့ဥပမာ experience ယူပြီးမှစတာကောင်းတယ်ပေါ့အခုအတွက်ဆိုရင်ကြတော့အဲ့လိုမျိုးဒီဟို startup တခုစဖို့ဆိုရင်ဟိုအသက်ကအရေးကြီးလားဘယ်ဟာအဓိကဟို first priority နဲ့အရေးကြီးမလဲပေါ့အဓိကဟို purpose ပေါ့ purpose အဲ့ဒါကတော့ဟိုအရေးကြီးဆုံးမလို့ကိုတင်ဘာကြောင့်ဆိုတော့ purpose မရှိဘူးဆိုရင်ဟိုဘာကြောင့်စီပွားရေးလုံးထူစားမှာလေပေါ့နော်ဟိုဘာလို့ဆိုတော့ purpose driven ဖြစ်တဲ့အာဒီလုပ်ငန်းတွေစီပွားရေးတွေကအောင်မြင်သွားကြတာများတယ်။ဘာကြောင့်လဲဆိုတော့ purpose မရှိဘူးဆိုရင်ဒီဟာဟိုကိုမကြိုက်တဲ့အလုပ်တစ်ခုထိုင်ပါတော့ကိုကဟိုဒီ founder CEO ဆိုတဲ့ role တစ်ခု prestige ကိုလိုချင်လို့လားဒါမဟုတ်ပတ်စံအာဒီငွေ return ပြန်ရတာလိုချင်လို့လားပေါ့နော်။အဲ့ဒီဟာတွေကကြတော့ဟို sustain မဖြစ်ဘူးပေါ့နော်အကုန်အမြင်အာတော်တော်များများကဒီဟိုတော့ခုကြည်လိုက်ရင်အောင်မြင်နေတဲ့ဒီ Apple တို့ Google တို့ Steve Jobs တို့ဒါတွေအကုန်လုံးဒီ Elon Musk တို့သူတို့မှာ vision နဲ့ purpose ရှိရပေါ့နော်ဆိုတော့အဲ့ purpose နောက်ကိုလိုက်ရင်းနဲ့ဟိုလူတွေကအရင် crazy ဖြစ်တဲ့လို့ပြောရတဲ့ idea တွေသူတို့အနေနဲ့ငါ purpose ငါရအောင်လုပ်မယ်ဆိုတော့ drive ကြအောင်မြင်သွားကြပေါ့နော်ဆိုတော့ဟိုအဲ့ဒီအခုအနေနဲ့ကတော့ purpose ကအရေးကြီးတယ်။ပြီးတော့ purpose ရှိပြီးလို့ရှိရင်အဲ့ purpose ကိုဒီတိုင်းပဲလဲဟိုဟိုငါမှ dream ရှိရင်ငါဒါလုပ်မယ်ဆိုပြီးဟိုအပြောနဲ့လည်းမရဘူး။တကယ် execute လုပ်ရမှာပေါ့။ execute လုပ်ဖို့အတွက်ကြတော့တကယ်ကိုယ့်ရဲ့ဟိုအင်အားနဲ့အချိန်နဲ့ပေးရတော့မယ်။လေးလာမယ်။အဲကိုယ်လုပ်ချင်တဲ့ product idea service idea ကခုနကကိုပြောရတဲ့ရှိနေတဲ့ကိုရှိနေတဲ့ market ဒီ environment နဲ့မှာ fit ဖြစ်လာ။တကယ် make sense ဖြစ်လာအဲ့အတွက်သူတို့ research လုပ်ရမယ်နောက်ဟိုလူတွေကိုကိုယ့်ရဲ့ customer ဖြစ်လာနိုင်တဲ့လူတွေကိုမေးရမယ် survey လုပ်တာတို့ test လုပ်တာတို့အဲ့လိုမျိုးလေးလုပ်ရမှာပေါ့နော်ပြီးတော့အဲ့ဒါပြီးတော့မှဒီ foundation အဲကောင်းအောင်ပေါ့ foundation ကောင်းအောင်ဆိုတာ execution plan တေချာချရေးပြီးအဲ့နောက်ကွယ်မှာခုနပြောတဲ့ execution လုပ်လို့ရှိရင်ပေရောင်းမှာတော့ငါဘယ်လို capital လိုလာမယ် fundraising လုပ်ဖို့လို investor ဖြစ်လို့ရှာရမယ်အကုန်လုံးအသေးစိတ် plan step by step ကိုအစီအစဉ်စီးသွားမှာပေါ့နော်တော်ကျွန်တော်အဲ့ဟိုတော်တော်များများအခုကျွန်တော် pitch study တချို့ကျွန်တော်အရင်တော့အလုပ်လုပ်တော့ဆိုလဲ pitch study ကြည့်ရရှိအဲ့လိုဆိုတော့ပုံမှန် founder skip လုပ်တာအဲ့ purpose တို့ vision တို့ဆိုရင်အဲ့လိုတော်တော်များများ skip လုပ်ပြီး Google က copy ကိုလည်းခူးချလိုက်ရောအဲ့လိုမျိုးဆိုတော့ဟိုကျွန်တော်ထင်လဲအလုံးလဲအကူနဲ့တူတယ်ပေါ့အဲ့လို purpose ကအရေးကြီးရောဥပမာ vision ကိုကျွန်တော်တို့ထားပါ startup studio ရှိမယ်တခြားကိုဆို adventure ရှိတခြား startup တွေဆိုမှဟိုဘာကြောင့်ဒီ startup ကိုစဖြစ်တာလဲပေါ့အဲ့လိုဆိုတော့အဖြေမရှိဘူးဆိုရင်တော့ you have to find ပေါ့ဟုတ်တယ်ဘာဆိုဟိုလောက်ခုလောက်ခါမှာအခက်ခဲရှိလာတယ်အဲ့အခက်ခဲရှိလာတဲ့ခါမှာတခါလေကြဟိုအဲ့အခက်ခဲပေးရ stress ကိုကမခံနိုင်ဘူးဟာအရင်စိတ်ညစ်တယ်မှာမလုပ်တော့ဘူးလို့စဉ်းစားလိုက်ရင်အဲ့ချိန်ကျရင်ပြန်ပြီးစဉ်းစားရတော့ငါဟိုဘာကြောင့်စခဲ့လဲပေါ့အဲ့ purpose ကဟို something that ဟို pin you down ပေါ့နော်ပြီးရမှာဟာမဖြစ်ဖြစ်အောင်လုပ်မယ်ဒီ purpose ကိုငါလုတ်ခဲ့ရလဲတော့ကြာစပီးလုတ်သွားအဲရမယ်ဆိုရင်ပြန်ဒီ drive ပြန်ရအောင်ပေါ့နော်ဆိုတော့ကိုလည်းနားလဲဟိုဟိုကြောင်းတော့လည်းအတိုင်းပဲ mission vision တွေဆိုအကုန်ကြော်ပြတယ်ဒါပေမဲ့အခု investor တယောက်ဖြစ်လာတော့တခါလေကြာရင်လုပ်ငန်းအနေနဲ့အာဘယ်လိုပြောမလဲလက်ရှိမှာ profit မရသေးဘူးအာ projected ဟိုမှန်းထားတဲ့အာ scrap ရ scale တို့ profit return တွေကအများကြီးမရှိဘူးဆိုရင်တော့မှ investor တယောက်အနေနဲ့ကကိုပြောနေရစကားပြောနေရ founder ရဲ့ဒီသူရဲ့ human ပေါ့နော်ဒီလူပုံကိုတယောက်ရဲ့ personality drive ပေါ်မှာမူတည်ပြီး invest လုပ်သွားတဲ့ deal လည်းအများကြီးရှိတယ်။ဟောဆိုလုပ်ငန်းထက်လူပေါ်မှာပိုယုံကြည်မှု
ရှိပြီးလို့ဟိုဖြစ်မြောက်သွားတဲ့ deal တွေအများကြီးရှိခဲ့တယ်။အဲဒါကြောင့်လည်းကိုယ့်ရဲ့ purpose နဲ့ဒီကုနာပြောလို့မျိုးဒီလုပ်ငန်းတစ်ခုဘာကြောင့်စရဲဘာကြောင့်လုပ်တယ်ဆိုတာလည်းအရေးကြီးဟုတ်တယ်ဟုတ် Nvidia ဆိုရင်လေတူ product တော့တိတ်ချာမရှိသေးဘူး SQL ရဲ့ invest လောက်ပါတယ်အဲ့လိုမျိုးဆိုတော့တချို့ကတော့ founder ကိုပဲသူကကြည့်ပြီးတော့ okay သဘောကျတယ်သူဒီ founder ကိုယုံကြည်ရတဲ့အတွက်ကျန်တဲ့ဟာတွေကသူကသူဖြည်းဖြည်းဖြစ်လာမယ်ဆိုရဲယုံကြည်ခြင်းနဲ့ invest လုပ်တဲ့ဒီရရှိဟုတ်ဟုတ်အဲ့တော့ဒီ early stage မှာပဲပေါ့အဲ့တော့အကိုဆိုရင်အခု down shout ဒီ early stage ဒီတခြားဒီဘက်ဒီ pan line pan line တို့တခြားဒီဘက် listed လုပ်တဲ့ဟာမှာ down shout down shout experience တွေအများကြီးရှိတယ်အဲ့လိုမျိုးဆိုတော့ဟိုစပြီးတော့ကို business စလုပ်တဲ့အခါမှာ painful mistake ပေါ့ဟုတ်လို့မျိုးအကိုတော့လို mistake တခုဆိုဘယ်ရဖြစ်အဲ့ mistake ကအကိုကိုအများကြီး improve ဖြစ်သွားစေပြီးတော့မှဟိုမှာ lesson learn တခုအနေနဲ့ရှိခဲ့တဲ့ဟာဆိုရင်ဘယ်လိုဟာမျိုးဖြစ်လဲဟုတ်ဥပမာဘေးရဆိုအခုအကိုဒီ expansion holding ပေါ့နော်ဒီ venture capital ဟို unity မျိုးနဲ့မလုပ်တဲ့ company မှာဆိုရင်အကို deal တွေလုပ်ထားရလည်းရှိရပေါ့နော်အဲ့မှာဟိုအကိုတစ်ခေါက်တောင်းမှာဆိုရင်ဒီဟို invest လုပ်တော့မဲ့ deal တခုရှိရှိရဲ့အခါမှာဟိုအကိုအနေနဲ့ကလည်းဒီအဲ့ company startup တွေကို invest လုပ်ဖို့အကုန်လုံး assessment တွေပါလုပ်ပြီး ready လည်းဖြစ်နေပြီဒါပေမဲ့တစ်ဖက်ကနေပြီးတခြား competing investor နောက်တစ်ဖွဲ့ပေါ့เนาะသူတို့ကဝင်လာတယ်ဝင်လာတော့အဲထုံးစံဆိုရင်တော့ co investment လုပ်ဖို့ဟိုတူတူပေါ့တူတူ invest လုပ်ဖို့ opportunity အဲဒါဟို discuss လုပ်ပြီးညှိလို့ရတယ်ဒါပေမဲ့ဟိုဘက်ကနေနေ aggressive ဖြစ်တဲ့ investor ဝင်လာတဲ့အခါမှာဟိုတချို့ decision လေးတွေကဟို rush လုပ်like me the decision လေးရှိခဲ့တယ်ရှိခဲ့ဆိုတာအာဟောပေါ့ဘယ်လိုပြောမလဲပွင့်လင်းဝင်ခံရပေါ့ ego ပေါ့ego အနေနဲ့ကဘာဖြစ်သွားလဲဆိုတော့အာကိုကအရင်ဆုံးဒီ deal ထဲမှာ invest လုပ်ဖို့ရှိနေပြီစကားလည်းပြောထားပြီဒါပေမဲ့ဟောဘက်ကနောက်မှဝင်လာတယ် aggressive ဖြစ်တယ်ဒီ deal ကိုမဆုံးရှုံးခြင်းတဲ့အတွက်အာကိုရအရင်စဉ်းစားပြီးသား strategy နဲ့ plan တွေအားလုံးကဟိုမေ့သွားမေ့သွားပြီးတော့ဟောဘက်က investor ထက်ဒီဒီဟောငါရအောင်ဘယ်လိုလုပ်ရမလဲဆိုရယ် ego ပေါ့နော် ego ကြောင့်အာဒီကိုယ့်ရဲ့ pride ပေါ့ဟိုပြောရမလဲမာနပဲခေါ်တာအဲ့ဒါကြောင့်တချို့ decision တွေအာဆုံးဖြတ်ချက်လုပ်ခဲ့တဲ့အခါမှာမြင်မြန်ဆန်ဆန်လုပ်ရတဲ့အခါမှားသွားတဲ့အခါမှာမှားသွားတဲ့ decision တွေကြောင့်ဟိုဘက်ကို founder တွေပေါ့နော်ဒီ startup founder တွေကိုပြန်ပြီးအာ communication ပြန်ဟိုဆွေးနွေးတဲ့အခါတွေမှာ message ကကိုယ် solo ရင်းကိုမဖြစ်တော့ဘဲနဲ့ဟိုအတိတ်ပဲတမျိုးဖြစ်သွားတဲ့အခါဘာ startup နေနေရလဲဒီဒီကိုဆက်မလုပ်ဖြစ်သွားတဲ့ပုံစံမျိုးဖြစ်ခဲ့ဘူးပေါ့เนาะဒါကိုဒီဟိုဟို outside of မြန်မာဒီကိုတခုပေါ့ဆိုတော့အဲ့အနေနဲ့ဟို lesson တခုရအောင်အဓိကဟိုကိုဘလောက်ပဲအောင်မြင်မြင်ဟိုဘယ်နေရာဘယ် stage မှာပဲရောက်နေရောင်းနေအဲ့ဒီဟို ego ပေါ့အဲ့ကိုရဲ့ဒီလူပုဂ္ဂိုလ်တရားရဲ့ဒီမာနအဲ့အဲ့ဒီဟာတွေကမလိုအပ်ပဲနေတခါလေဟိုအတားအဆီးအနောက်ရှက်တခုနေနေအဲဖြစ်တတ်တယ်ပေါ့เนาะဖြစ်တတ်တယ်ဆိုတော့ဟို goal ဆိုလဲဒီရေရိုးခုမှဒီမြန်မာပြည်ကနေ venture capital fund တခု run နေရဲ့ရှင်းတော့အရှာကို focus လုပ်ပြီး invest လုပ်နေတချို့ဆိုဟိုထက်အများကြီးကြီးမားတဲ့ brand တွေဟို investment company ရှိတယ်ဒါအနည်းနဲ့များတော့ဒီ market မှာအားလုံးကအပြိုင်ဆိုင်ရှိနေတဲ့တခါလေးအာသူတာကိုတာအဲ့လိုမျိုးမှာ ego ရဲ့အာ effect ကရှိရယ်ပေါ့နော်ဆိုတော့အဲ့ဒီဟာကိုအာကိုယ်အနေနဲ့တခါလေး take a step back ပေါ့နော် bigger picture ပါလဲမြင်တတ်ရမယ်ခုနပြောလို့ဘာကြောင့်ဒီဟာကိုလှုပ်ဆောင်နေဆိုခုန purpose of venture capital ဆိုလဲ purpose ရှိရတယ်ခုနကပြောလို့ဟိုပထမအစဘယ်မှာပြောလို့ဘာကြောင့်ကို venture capital interest ဖြစ်လဲစဉ်းစားရဲဆိုအဲ့ purpose ကိုမှတ်မိလိုက်ပြီးတော့အဲလှုပ်တင်လှုပ်တိုက်တာပြောတင်ပြောတိုက်တာပြောခဲ့လို့ရှိရင်ဒီမျိုးဒီကပြတ်သွားခြင်းမှာပြတ်သွားမှာပေါ့เนาะဆိုအဲ့လိုမျိုးအာဟာလေးလေ lesson လေးလေကိုရခဲ့မှုပါတော်တော်အဓိကတော့အဲ့လိုကျွန်တော်ဟို business မှာဆိုရင်ကိုယ့် ego ပေါ့အဲ့ဒါလည်းတော်တော်ရေးချင်လို့ control လုပ်တတ်ဖို့ပေါ့เนาะဟုတ်ဟုတ်အဲ့ဟာကိုဒီ personal life မှာလို့လားပေါ့ဒီကလေးဒီ career life ပေါ်မှာ startup တခုဘေးပလုပ်တာမဟုတ်ပဲနဲ့ပေါ့အလိုတယ်လို့တော့အကုန်မြင်တယ်ပေါ့လိုတော့အကုန်မြင်ဆိုခုနပြောလို့ဒါကလည်းဟိုလိုတော်တော်များများလည်းမပြောပြကြအောင်ဟုတ်တယ်ဟာပေါ့ဟိုမပြောပြဆိုတော့တချို့ကြလဲဟို admit မလုပ်ချင်းဘူးပေါ့နော်ဟိုကိုယ်အနေနဲ့ကဟိုမာနကြီးရဲ့မာနရှိရဲ့ ego ရှိရဲ့အာဟိုဘယ်သူထပ်ပို့တားရဲ့တော့ပဲပေါ့နော်အားလုံးကတော့ဟိုအားလုံးထက်တားခြင်းရပဲကိုကနံပါတ်1ဖြစ်ခြင်းဒါပေမဲ့အဲ့နောက်ွယ်မှာခုနပြောလိုမျိုးဟို take a step back ပေါ့နော်ခုနကကိုဘာကြောင့်လုပ်နေရလဲဆိုတော့ purpose ကိုပြန်မှတ်မိသွားတယ်ဆိုလို့ရှိရင်ဒီကိုလှုပ်ဆောင်နေရဲ့ action ဟို startup ပဲဖြစ်ဖြစ်ရင်းနှီးမြှုပ်နှံမှုပဲဖြစ်ဖြစ် investor အနေနဲ့ပဲဖြစ်ဖြစ်ကဟို bigger picture ကိုမြင်နိုင်တယ်ပေါ့နော်ဟုတ်ဟုတ်
ဆိုတော့ဒီအခု discuss လုပ်တဲ့အခါမှာ early stage နဲ့ပတ်သက်ပြီးတော့တော်တော်များများလည်းတည်ပါလေလို့ထင်တယ်။ကျွန်တော်နောက်ထပ်သွားချင်တာကျ pitch step ပေါ့။အဲ့တော့ဟိုမြန်မာပြည်မှာဆိုရင်ကြတော့ pitch step နဲ့ပတ်သက်ပြီးတော့အသေးချာအလိုမျိုးအရှင်းပြပေးတဲ့ဟာမျိုးကျွန်တော်တိတ်ပြီးတော့အရှိရောရှိရလားကျွန်တော်မတွေ့သေးရလားဖြစ်မယ်ပေါ့။အဲ့လိုတိတ်မရှိသေးဘူးပေါ့။အဲ့လိုဆိုတော့ဟိုကျွန်တော် founder တွေစပြီးတော့ pitch step ပြင်ရပြီပေါ့။အဲ့တော့ခုနကကိုရောင် pitch step ပြတာလို့ပြောဆိုတော့ founder တွေနဲ့ pitch step စပြင်ရပြီဆိုရင်ဟိုသူတို့အဓိကဟိုဘယ်လို information တွေအဓိကထည့်ထားတင်လဲပေါ့။တချို့ကြတော့လေ pitch step ကအရင်များပါလဲရှိတယ်။တချို့ကြတော့လေအရင်နဲ့ information ကမရှိဘူးပေါ့။အဲ့လိုဆိုတော့သူက VC တွေတွားခြင်းနဲ့တော့ investor တွေရှာခြင်းနဲ့ဆိုရင်ကြတော့ပြိုင်ပွဲဝင်တာလည်းမတူတော့ဒါတကယ် invest လုပ်မဲ့လူတွေဆိုတော့အဲ့လို pitch step ပေါ့ကိုဆိုရင်ဘယ်လိုမျိုးသူတို့ step by step prepare လုပ်တင်လဲပေါ့။ဟုတ်ဟောပေါ့အဓိကခုနကဟိုပြောလို့ပါမှန်ပါတယ်ဟိုအရင်ဟိုများသွားတယ်ကြတော့လေ too much information ဟုတ်တယ် too much information ဆိုတော့ investor တယောက်အနေနဲ့ကဟိုဒီခါလေးကြောက်လို့ရှိရင်ပွင့်လင်းပြောရင်ဟိုအရန်ထူနေတဲ့ page set ကြီးတွေမဖတ်ချင်တော့ဟိုဘလောက်ပဲဟိုအရန်နာမည်ကြီးရဲ့ startup ဖြစ်နေတာပေါ့နော်ဆိုတော့အဓိကဟိုခုနပြောလို့ကိုဘာလိုချင်တယ်လိုချင်တဲ့အချက်အဓိက main key points တွေကို executive summary အထမဆုံး executive summary မှာထည့်ရထားမယ်ထည့်ထားမယ်ဆိုတော့တချို့ကြီးကြတော့ဟိုဒီ presentation တော့ page tag တစ်ခုလုံးဟိုအချိန်မပေးနိုင်လို့ဒါမှမဟုတ်ဟိုမဖတ်ချင်တော့ဆိုလို့ရှိရင် executive summaryအဲကြည့်ကြရတဲ့ investor တွေ executive ရှိရပေါ့နော်အဲ executive summary ကအရေးကြီးဆုံးပဲကို page tag တစ်ခုလုံးမှာထည့်ပြောခြင်းတဲ့အရာတွေ main key points တွေကို executive summary မှာထည့်ပေးတယ်ပေါ့နော်အဓိကကိုယ့်ကုမ္ပဏီကဒီ brief background လေးပေါ့ပါမယ်ပြီးရင်ဘယ် stage profitability ရှိရဆိုတော့ profitability ဘယ်လောက် revenue ဘယ်လောက်ရှိနေပြီဒီဒီ round မှာတော့investment amount ဘယ်လောက်သူတို့ရှာနေပါတယ်နောက်3 4 5နှစ်မှာဘယ်လိုမျိုးသူတို့ grow ရှိရဲဘယ်လိုမျိုး option တွေဟို market expansion တဲ့ဟို product expansion တို့ option တွေရှိပါတယ်နောက်ဒီရလာရင် investment ဘယ်လိုအသုံးချပါမယ်ပြန်ရမယ့် return ဘယ်လောက်အဲ့လိုပေါ့နော်ဟိုအဓိကဟို investor key point လေးကိုထည့်တာပေါ့ပြီးတော့မှနောက် executive summary ရဲ့နောက်မှာကျတော့အဲ့ဒါကိုပြန် supporting လုပ်မယ်နည်းနည်းလေးအကျယ်ချဲဖို့ maybe 1 2 slide လောက်ပေါ့နော်ဆိုတော့ဟိုဟိုရေဝရအပြင်ကတော့ခုနပြောလိုမျိုးဟိုအများကြီးမရှိဘဲနဲ့10 to 12 pages maximum လောက်ရှိရဆိုရင်အပြင် infographic တွေအရေးကြီးတယ် infographic ဆိုစာထက် infographic တို့ဒီ number တွေပေါ့ number ဆိုတာလည်း number အများကြီးထည့်ဆိုင်မှာ key number တွေ key number အဲ့အဲ့လေးထည့်ပေးထားတယ်ဆိုရင် investor အနေနဲ့ကသူတို့ပထမဆုံးဟိုကနဦး assessment သူတို့လုပ်လို့ရတယ်ဒါကိုသူတို့ဟိုစပီ explore လုပ်တင်လား okay meeting တွေ့တင်လားဆိုတော့လုပ်လို့ရတယ်ဆိုတော့အဲ့ဒီဟာလေးတွေကတော့အရေးကြီးတယ်ပေါ့ too much information မလုပ်နဲ့ executive summary မှာထည့်ပေးတာကိုလိုချင်တဲ့အာ key points တွေကိုပါဖို့လိုတယ်ပြီးရင် investor တွေဘာပြင်ရမယ်ဆိုတဲ့ဟာမျိုးလည်းထည့်ထားတာပေါ့လို့ဟုတ်ဟုတ်ကျွန်တော်အချိန်လေးတစ်မိနစ်လောက်ပေးပါအောင်အဲ့တော့ story ဘာမှ podcast တွေနားထောင်ပြီးတော့ကိုက idea ရှိတယ်ဒါ startup တစ်ခုစခြင်း next step အနေနဲ့လက်တွေ့လှုပ်ဆောင်ခြင်းနဲ့ဆိုရင်ဘယ်ကနေစတင်လဲအဲ့တော့ကျွန်တော်ရဲ့အဖြေအရအမြင်ရှင်းပါတယ်ကျွန်တော်၃ချက်ရှိတယ်ပထမတစ်ချက်က market research လုပ်ဖို့လိုတယ်ပြီးတော့ကျွန်တော် business plan နဲ့ financial projection တည်ထားဖို့လိုတယ် brand and marketing ဘိုင်းနေနားလည်ဖို့လိုတယ်အဲ့ဒါမှကျွန်တော်က idea ကနေ startup တစ်ခုအဖြစ်ပြောင်းလဲနိုင်မှာဖြစ်ပါတယ်မဟုတ်ဘူးဆိုရင်ကျွန်တော်က idea တက်တက်နဲ့အချိန်ကုန်သွားပြီးတော့ဘာဆက်လုပ်အောင်လဲမသိပြီး road map ပြောက်သွားမျိုးဖြစ်နိုင်တယ်။ဒါကြောင့်ကိုက idea ကနေ set တစ်ခုဖြစ်ပြောင်းလဲခြင်းနဲ့ဆိုရင်အနည်းဆုံးတော့ခုနကျွန်တော်ပြောတဲ့အချက်၃ချက်ကိုလေ့လာထားဖို့လိုတယ်။ဘယ်ကလေ့လာရမလဲ။ဒီလိုမျိုးဘယ်ကနေလေ့လာရမလဲဆိုတာကိုဒါလမ်းပြောင်းနေလူငယ်အတွက်ဆိုရင် Bami Sara Studio က set up 101သင်တန်းကိုဖွင့်လှစ်ထားပါဗျ။အဲ့တော့ဒီနေ့ဒီ Bami Sara Studio ရဲ့ set up 101 training မှာဆိုရင် market research ဘယ်လိုလုပ်ရမလဲဆိုတာသိသွားမယ်။ brand and marketing ဘိုင်းနေဘယ်လိုလေ့လာရမလဲဆိုတာသိသွားမယ်။ business plan နဲ့ financial projection ဘိုင်းကိုနားလည်သွားမယ်။ဒါဆိုရင်ကျွန်တော် idea ကနေ set up တစ်ခုပြောင်းလဲတဲ့ခရီးစဉ်မှာအများကြီးထောက်ဖို့ဖြစ်မယ်လို့ထင်တယ်။နောက်ထပ်အားသာချက်တွေကကြတော့ကျွန်တော်တို့က online learning base ဖြစ်တဲ့အတွက်ကြောင့်မလို့24နာရီအချိန်မြွေးနေရမွေးလေ့လာလို့ရတယ်။နောက်တစ်ခုကကျွန်တော်တို့အပတ်စဉ် assignment တွေကျွန်တော်တို့ဒါ seminar ရှိသွားမှာဖြစ်တဲ့အတွက်ကြောင့်မကိုကနားမလည်ဘူးမရှင်းဘူးဆိုရင်အပတ်တိုင်းမေးမြန်းလို့ရတယ်။နောက်ဆုံးတစ်ချက်ကဘာလဲဆိုတော့ကျွန်တော်တို့ပုံမှန်ဆိုရင်သင်တန်းနေရကျွန်တော်တို့ဒါ3သိန်း4သိန်းနေရှိတယ်။ဒါပေမဲ့ကျွန်တော်တို့ Bami Sara Studio ရဲ့ set up 101 training မှာဆိုရင်တော့သင်တန်းကြီးကတစ်လကိုကျွန်တော်တို့3သိန်းကလည်း3သိန်းတွင်းပြီးရင်တသက်တာခုနကကျွန်တော် lesson တွေကိုအချိန်မြွေးအနေရမြွေးပြန်ပြီးတော့လေ့လာလို့ရတယ်။တရက်မှာဆိုရင်ကျွန်တော် 3,000 ဆွန်းဆုံးမဲ့ကြာတာဖြစ်ပါတယ်။ဒါကြောင့်မို့ကိုက idea ရှိတယ် set up တစ်ခုပြင်စတင်ခြင်းနဲ့ဆိုရင် Bami Sara Studio ရဲ့ set up 101 training အသေးစိတ်စုံစမ်းကြည့်ပါ။ဒီလို set up 101 training ကရရှိတဲ့ framework တွေနဲ့ကျွန်တော်ဒီ story ရောဘာမှကိုတည်ထောင်ခဲ့တယ်။တခြားကျွန်တော် cosmetic brand တွေ test set up တွေအများကြီးကိုလည်းအ
account ထဲပို့နိုင်ခဲ့ပါတယ်။ဒါကြောင့်မို့ဒီ podcast ကိုနားထောင်နေရင်ကိုက idea ရှိရဲ့ startup တစ်ခုပြင်စခြင်းနဲ့ဆိုရင် next step Bamisa Studio Startup 101 training ကိုတွားရောက်ဆောင်လမ်းကြည့်ဖို့အတွက်တိုက်တွန်းလိုက်ပါတယ်။အောက်ကဖုန်းနံပါတ်လေးမှာအသေးစိတ်နဲ့ဆက်သွယ်မိမြင်နိုင်ပါတယ်ခင်ဗျာ။ podcast လေးကိုပြန်နားထောင်ပါရအောင်။ဘာဆိုဟိုအဲ့ဒါအကိုတို့ဘက်ကပြန်စဉ်းစားကြည့်လို့ဆိုရင်ကြတော့လေကျွန်တော်တစ်နှစ်တစ်နှစ်ကိုကြည့်ရတဲ့ page tag ကတစ်ခါလေကြအများတယ်ပေါ့ဥပမာ3ခု4ခု5ခုတစ်ခါလေကြ10ခန်းလောက်ရှိသွားတဲ့ခါကျတော့အရင် detail ဖတ်ဖို့ကြတော့လည်းအချိန်မပေးနိုင်တော့ဘူးအဲ့လိုမျိုးဆိုတော့ဒီဘက်ကကျွန်တော်တို့ဒီ podcast ကိုနားထောင်နေ early stage startup founder ရှိရဲ့ဆိုရင်တော့ VC fan တွေကို pitch လုပ်တဲ့အခါအဓိကတော့ဒီ executive summary မှာမှကိုပေးခြင်းတဲ့ key point တွေကိုဆိုရင် step by step step by step step by step ထည့်သွားဖို့လိုတယ်ပေါ့အဲ့ဆိုရင်တော့ဒီ early stage pitch တက်လည်းပြင်တတ်ပြီဆိုတော့ဒါပြန်ဖို့လိုရပြီပေါ့အဲ့တော့နောက်တစ်ခုကဒီက expansion ပေါ့အဲ့တော့3 to 5 year လောက်go to market strategy ပေါ့အဲ့ဟာမျိုးအဲ့ဟာကြတော့ကိုဒီ go to market strategy ကိုကျွန်တော်ဘယ်လိုမျိုး step by step ချတင်လဲပေါ့ဒါပေါ့ test setup example test setup တခုအတော့ go to market strategy ကိုစစင်းလာရအောင်မယ်ဆိုရင်ဘယ်ကနေစစင်းလာတင်လဲဟောပထမဆုံးကခုနပြောတဲ့ဒီ MVP minimum viable product minimum viable product ကိုကို test လုပ်မဲ့ product တောင် service ပေါ့အဲ့ဒီဟာကို market ထဲကိုအရင်ဆုံးချပြမယ်ပေါ့ချပြပြီးတော့အဲ market response ကိုအစားပဲပဲကောက်ကောက်ဖီတခုခုပေါ့နော် feedback တခုခုကိုပြန်ရပြန်ရတဲ့အခါမှာများသောအားဖြင့်ကတော့ကိုထင်ထားတဲ့ဟာနဲ့လွဲနေရတော့များတယ်များဆိုတော့ကိုအနေနဲ့ကဒီလိုဒါငါ idea တော့ရန်ကောင်းတယ်ဒါတော့ test လုပ်လိုက်မယ် market ထဲရောက်သွားပြီတိုးတော့ဟိုတော်တော်များများအကကြတော့ marketing မှာ customer ရဲ့ feedback နဲ့ကိုမှန်းတဲ့ဟာနဲ့ကကွဲနေရတော့များအဲ့ကြလို့ရှိရင်အဲ့ဒီ feedback ကိုကိုကပြန်ယူပြီးလို့ရှိရင်နောက်ထပ်version 2ပေါ့ဆိုပါဆို version 2ဖြစ်တဲ့ product service ကိုcreate လုပ်ပြီးလို့ရှိရင်အကယ်၍အဲ့အချိန်မှာကိုဒီလုပ်ငန်းထဲမှာရှိနေတဲ့cash ပေါ့ cash flow က9နဲ့ဆိုရင်အဲ့ဒီဟာနဲ့ပဲဆက်ပြီးတော့ version 2ကိုဟို implement လုပ်ဆက်ပြီးတော့ထုတ်လုပ်ပြီးလို့ရှိရင် market တွေကိုနောက်တစ်ခေါက်ပြန်ဝင်ပေါ့အဲအဲ့အချိန်မှာ fundraising လုပ်တော့မယ်ဆိုလို့ရှိရင်လည်းဒါခုနပြော VC တို့ဘာတို့ investor တွေစပြီးရှာလို့ရပြီပေါ့နော်။ဒါဆို MVP နဲ့ market ထဲမှာ test လုပ်တာဆိုတော့ traction နဲ့ရနေပြီ feedback လည်းနေပြန်ရနေပြီပေါ့နော်။အဲ့ဒါပြီးရင်တော့ခုနပြောတဲ့အဓိက scale ကိုဘလို့ဟိုကျယ်ပြန့်အောင်ကြီးထွားအောင်ကိုယ့်ရဲ့ဒီ product နဲ့ service ကိုဖြန့်မလဲဖြန့်ပြူးမလဲဆိုတဲ့ဟာကိုကိုက strategy ချတော့ချတဲ့အခါမှာခုနပြောလို့ကိုကဒီဟို locally မြန်မာပြည်မှာဆိုမြန်မာပြည်ထဲမှာပဲဟိုဒီ product နဲ့ service ကိုထုတ်ပေးမှာလားဒါမှမဟုတ် Southeast Asia လား regional သွားမှာလားဒါမှမဟုတ် international သွားမှာလားချက်ချင်းမသွားနိုင်တော့မှာကိုယ့်ရဲ့ road map ထဲမှာရှိလားပေါ့အဲ့ဒီဟာတွေပေါ်မှာမူတည်ပြီးတော့ကိုယ့်အနေနဲ့ကဟို foundation တွေချမယ်ဟာမတူတော့ဘူးဥပမာ locally မြန်မာပြည်ထဲမှာပဲဒီ product နဲ့ service ကိုပေးမယ်ဆိုရင်ကိုယ့်အနေနဲ့ဒီမြန်မာပြည်နဲ့ကိုက်တယ်မြန်မာ market မြန်မာ customer တွေသဘောကျမယ်product service မျိုး marketing လောက်ရမယ်ထုတ်လုပ်ပါမယ်ပေါ့နော် regional ဆိုရင်ဘယ်နိုင်ငံကိုအဓိကထားရမလဲ target ကမ္ဘောဒီးယားမှာလားဟိုကယူရီးယားမှာလားစင်ကာပူမှာလားအဲ့ဒီ market ကလည်းတစ်ခုနဲ့တစ်ခုကမတူသူတို့ရဲ့ဟို customer nature တို့ပါတော့မတူတဲ့အတွက်အဲ့ဒီ road map ပေါ်မှာမူတည်ပြီးကိုယ်အနေနဲ့ marketing ဘယ်လိုလုပ်သွားရမလဲဘယ်အချိန်မှာတော့ fundraising ပေါ့နော်ဒီနောက် investor ကိုထက်ခေါ်တော့မယ်ဘယ်လို scale လုပ်မယ်ဆိုတာမျိုးချတာပေါ့ဆိုရည်လိုတာပေါ့ဟုတ်ဟုတ်ကျွန်တော်အဲ့ဟာကိုလည်းအခုရှိအများကြီးလမ်းမလို့ပါတယ်ဟိုတစ်ခေါက်ကျွန်တော် meeting တွေ့လိုက်တဲ့အခါအခုပြောတဲ့ဒီ customer ပေါ့ဒီ customer behavior ကိုနားလည်ဖို့လိုတယ်ဆိုတာပြီးတော့နောက်တစ်ခုက user testing နဲ့ဒီ market research ပေါ့ဒီ customer ကဒီ product ကိုတော့ဘာကြောင့်သုံးလဲမသုံးဆိုလဲဘာကြောင့်လဲပေါ့အဲ့လိုမျိုးအဲ့ဟာကိုကောင်းကောင်းနားလည်တဲ့အခါဆိုရင်ကျတော့ market ထဲကိုသွားတဲ့အခါမျိုးဆိုရင် projection နဲ့လက်တွေ့နဲ့အရင်တော့ဘယ်လိုပြောကွာဟာချက်ကတဖြည်းဖြည်းတော့နေလာမှာပေါ့ဆိုတော့ဟိုအဲ့ဒါလေးတော်တော်ရေးကြည့်ရလို့ထင်တယ်အဲ့တော့ပြန်ချုံပြောရင်ကျွန်တော်တို့ go to market strategy ကိုစပြီးတော့စဉ်းစားတဲ့အခါမှာဘယ်အစစဉ်းစားရမလဲဆိုတော့ခုနကဘယ်သွားခြင်းလဲဆိုတော့အမူတည်ပြီးတော့ပေါ့ဒါပေါ့ target ထားတဲ့ဟာအဲ့ဒါနဲ့မှတဖြည်းဖြည်းတဖြည်းဖြည်းဒီ customize လုပ်နေကိုယ့် product version 1က fit ဖြစ်ချင်မှဖြစ်မယ်ပေါ့မဟုတ်ဘူးဆိုရင်မ version 2ထပ်တော့ version 3နဲ့ iterate ပြန်လုပ်ရင်လုပ်ရင်တစင်တစင် scale up ဖြစ်သွားမှာပေါ့အဲ့တော့ကျွန်တော်ဖတ်မိရတာတခုရှိတယ်အဲ့ဘာလဲဆိုတော့ဟို scale up လုပ်တဲ့ဟာပေါ့တော့ scale up လုပ်တဲ့အပိုင်းမှာဆိုရင်ကြတော့ဒီသူပြောတဲ့ downside တွေရှိရပေါ့ downside ဆိုတာကြတော့ management style ကကြတော့အဲ့လိုမျိုး chaotic ဖြစ်သွားတဲ့ဟာမျိုးရှိတယ်ပြီးသွားရဆိုရင်ကြတော့ဥမာဒီဟိုတခြားပေါ့တချို့ဒီ guest recruitment တွေလုပ်တဲ့အခါဆိုရင်ကြတော့ဝန်ထမ်းတွေအများကြီးဖြစ်သွားတဲ့ခါမျိုးရှိတယ်အဲ့လိုမျိုးဆိုတော့ကျွန်တော်တို့ခုန0 to 1ပေါ့အဲ့ရနေပြီးမှ1 to 100လောက်ကို scale up လုပ်တဲ့ journey မှာဆိုရင် risk နဲ့ downside တွေဆိုရင်ဘာတွေဖြစ်မလဲပေါ့ပြီးတော့ founder ဆိုရင်ဘယ်ယာတွေအဲ့အရာတွေကိုသိထားဖို့လိုတယ်
ဟိုဘယ်လိုပြောမလဲဟိုကုမ္ပဏီတွေတိုင်းကတော့ဟိုကြီးထွားလာတဲ့ခါမှာနော်ခုနဟိုဟို manage လုပ်ရတဲ့ပုံစံနဲ့management style ကလည်းမတူတော့ဆိုတာလူရောက်10ယောက်ကို manage လုပ်တာနဲ့လူရောက်1000ကို manage လုပ်တဲ့အခါမှာကိုယ့်ရဲ့ management style ရောနောက်ဒီ company structure ကဟိုအောင်းဒီရတိုင်းမတူလေမတူတဲ့အခါမှာဘာဖြစ်လာလဲဆိုတော့ company ကကြီးထွားလာတဲ့အခါမှာအဓိကတော့ဒါ HR နဲ့နည်းနည်းပတ်သက်မဲ့ကိုထင်တယ် topic ထင်တယ်ပေါ့နော်ဟို company culture company culture ကအရေးကြီးတယ်အရေးကြီးရဆိုကိုအရင်ဟို employee ဝန်ထမ်းပေါင်း1000မရှိခင်တော့ဟိုအရင် day zero မှာစားခဲ့လူတယောက်တယောက်နဲ့စားခဲ့ရုံးနဲ့ဟောကိုယ့်ရဲ့ company culture ကဘယ်လိုမျိုး culture လဲဆိုတာဟိုဒီ team ရဲ့ mindset တွေကိုကိုက communicate လုပ်ပေးရမယ်ထည့်သွင်းပေးထားရမယ်အဲ company culture ဆိုတာဒီငါတို့ company မှာရှိနေတဲ့ value တွေကဘာတွေလဲအဲ့ value တွေကိုခြာရည်ထားရမယ်သူတို့ဝန်ထမ်းတွေ partner တွေ colleague တွေတော့ခိုင်းမယ်ကိုတိုင်းတွေကလည်းဒါယုံကြည်ပြီးတော့သူတို့အနေနဲ့ mindset တွေမှာထည့်ထားတယ်။အဲ့ဒါမှလည်းဒီ10ယောက်နဲ့ run နေ company ကလူ1000ဖြစ်သွားတဲ့ company ကြီးဖြစ်သွားတဲ့အခါမှာဒီ company culture ကမပြောက်ပြဲပါဘူး။ဘာကြောင့်လဲဆိုတော့ခုန risk ကဘာရှိလဲဆိုတော့ company ကြီးလာလေလေဒါ company က fragmented ပေါ့နော်။ဟိုဟို idea တော့အမြင်တော့ကွဲသွားတယ်။ဆိုတော့လူတွေများလာတယ်များအားလုံးကလည်းကိုယ့်အမြင်နဲ့ကိုယ့်ရဲ့background လည်းမတူကိုယ့်ရဲ့အမြင်ကိုယ့်ရဲ့ upbringing တွေလည်းမတူတဲ့အခါမှာဟိုတဖြည်းဖြည်းနဲ့စူးစီးမှုမရှိတော့ဘဲနဲ့အမြင်ကွဲတာတို့ဘာလို့ရှိွားနိုင်တယ်ဒီခါတရားရှင်တွေ့မှာပါဟို company အကြီးကြီးမှာဆို department နဲ့ department တစ်ခုတောင်မှာဒီခါတရားရှင်ဟိုဘယ်လိုလဲအမြင်မတူတာ perspective မတူတာပေါ့နော်အဲ့လိုမျိုးလေးရှိရတဲ့ခုက company culture အရေးကြီးတယ်ဆိုတော့ကြီးလာလေလေဘယ်လိုမျိုး fragmented ဖြစ်သွားတဲ့ risk ကများတယ် fragmented ဖြစ်သွားတဲ့ risk များလို့ရှိရင်အားလုံးကကိုယ့်ရဲ့တီးခြားဟို silo ပေါ့ဒါပဲအလုပ်လုပ်တော့တယ်ဒီ company အတွက် bigger picture ပေါ့နော်ခုနကပြောလို့ bigger picture company အတွက် purpose အတွက်ကိုအလုပ်လုပ်တာမဟုတ်တော့ဘယ်နဲ့သူတို့ရဲ့ department လားဒီလူအုပ်စု group အတွက်လား silo တွေတီးတန်းဖြစ်သွားအဲ့ကြလို့ရှိရင် communication breakdown ဖြစ်တာတို့အာဒီတူတူတွဲပြီးတော့ဟိုကို manage လုပ်ရတဲ့အလုပ်တွေမှာအခက်အခဲရှိလာတာအဲ့ risk လေးရှိလာတတ်တယ်ဟုတ်တော့ဟုတ်ဟုတ်ဟို founder အနေနဲ့ဆိုရင်လည်းကျွန်တော်အခုအာတော်ဟာသူလမ်းလောက်ရမယ်လေးလာမယ်ဟာလေတော်များမယ်လို့ထင်တယ်။ဘာလို့ဆိုတော့အခုဒါကျွန်တော်တို့တောက်လျှောက်ပြောခဲ့ရဆိုရင် purpose အရေးကြီးတယ်ပေါ့။သူ company စတာတစ်ခုစဖို့အတွက်အဓိကဘာကြောင့်စလဲဆိုရင် purpose ပေါ့။အဲ့ဒီဘက်မှာမူတည်ပြီးတော့မှတဖြည်းဖြည်းနဲ့ကျွန်တော်တို့ဒီဘက်က go to market strategy ဒါကတော့ market ပဲ။ဒီဘက်ကတော့ VC version တွေပေါ့။အဲ့မှာမှဟိုကျွန်တော်တို့ဒါကတော့ခုန VC နဲ့ကျွန်တော် startup ဖြစ် relation လဲတော်တော်များတည်သွားပြီးတော့ early stage မှာဆိုရင် founder တယောက်ကဘယ်ဟာကို focus ထားမှာလဲဆိုတော့လည်းတည်သွားပြီးဆိုတော့အဲ့လိုမျိုးဆိုတော့ infrastructure ဘိုင်းပေါ့။အော်ဟိုကနာ VC နဲ့ startup တော့ရှိပြီပေါ့အဲ့လိုဒါပေမဲ့ဒီ startup ecosystem တခုဟို develop ဖြစ်လာဖို့အတွက်ဖြစ်လာဖို့အတွက်ဆိုရင်ပေါ့ဘယ်လိုမျိုး infrastructure မျိုးလိုအပ်လဲအထူးသဖြင့်ကျွန်တော်မြန်မာပြည်မှာပေါ့အကူအမြင်ရပေါ့ဟုတ်ဟိုလိုတာကတော့ဟို component အများကြီးရှိပါတယ်ဟိုခုနပြောလိုမျိုးဟို startup အနေနဲ့သူတို့ကအကြိမ်ရှင်ပေါ့ဒီဇုံးတီထွင်သူတို့လုပ်ငန်းတခုစားတယ်သူတို့အနေနဲ့ငွေလိုလာတယ်ရင်းမြစ်လိုလာတယ်ဆိုလို့ရှိရင်ဒီဘက်က venture capital investor ပဲခေါ်ပါဆို investor ပတ်စံပေးမဲ့ဒါမို့တချို့တခါကြတော့လဲဟို cash capital မဟုတ်ဘဲနဲ့တခြားဟို advisory ပုံစံမျိုးအကြံပေးပုံစံမျိုးပေးတဲ့အဲ role လဲဟိုလုံဆောင်လို့ရတယ်ပေါ့နော်ဆိုတော့ investor role ရှိရဲ့နောက်အဲဒီလိုမျိုး startup နဲ့ investor တွေနဲ့တွေ့ဖို့အတွက်အခွင့်အရေးပေးတဲ့ platform အဲအဲ့လိုမျိုးလဲလိုရဲ့နောက်အခုဒီဟိုလီယန်တို့ဒီ podcast လုပ်မျိုးပဲပေါ့เนาะဒီ knowledge sharing knowledge sharing ဟို communication ပေးတဲ့အာဒီအဖွဲ့အစည်းတွေအဲ platform တွေလည်းလိုတယ်။ဘာကြောင့်ဆိုတော့အခုအမှန်ပဲအခုခေတ်ကလည်း internet ခေတ်ဆိုတော့တော်တော်များများ internet မှာတော့တခုလွယ်ဆို share တယ်ဖွေတယ်။ဒါပေမဲ့တခါလေကြတော့လည်း online presence ရှိလို့ physical presence လည်းရှိဖို့လို့ networking အနေနဲ့ရှိဖို့လိုတယ်။အဲကြောင့်ခုနကပြော investor ရှိရမယ် startup တွေ obviously ရှိရမယ်။နောက်တော့နှစ်ခုကိုပေးတွေ့နိုင်မဲ့ platform တွေ knowledge sharing ပေးနိုင်မဲ့ education ပေးနိုင်မဲ့ platform တွေ component တွေလည်းရှိရမှာပေါ့နော်ပြီးတော့နောက်ဆုံးနည်းနည်းလေးအဆင့်မြင့်သွားရဆိုရင်တော့ဟိုဒီနိုင်ငံတကာနိုင်ငံ macro environment တွေနဲ့ကြည့်မယ်ဆိုတော့ regulatory ပေါ့ regulatory support လည်း
အဲရှိဖို့ဆိုတာပေါ့နော်ဟုတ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 ်အဲ့တော့အဓိကတော့ခုနကဒီ platform တွေချိတ်ဆက်ပြေးဟာနည်းနည်းအဆင်မြင်သွားတယ်ဆိုတော့ကျွန်တော်တို့ဒီ regulation အပိုင်းတွေပေါ့အဲ့တော့အခုဆိုရင်အခုတောက်လျှောက်ပေါ့ခုနကဒီအငွေလေးတွေကဒီပဲစီးပွားရေးနဲ့ပတ်သက်ပြီးတော့လေးလာလေးလာပြီးတော့မှ investment banking အနေနဲ့ဝင်နေပြီးတော့ဒီပဲဒီ private equity တို့တဖြည်းဖြည်းတဖြည်းဖြည်းခုဆိုရင် venture fund တွေလောက်ပြီးတော့ early stage တွေကို invest လုပ်တယ်အဲ့တော့အခုရဲ့ knowledge ကလည်းအများကြီးရှိထားဖို့လိုမှထင်တယ်ဒီကြောက်လျှောက်ကလားအဲ့လိုဆိုတော့အကိုကိုယ်တိုင်ရောဒီ knowledge တွေပြီးသွားရင်ဒီအားနဲ့ပတ်သက်တဲ့ skills တွေဆိုရင်ဘယ်ကနေဒီကလေးလာကျွန်တော်တော့ပြောပြီးသားတော့ဒါပေမဲ့ဟိုဒီ podcast နားထောင်နေတဲ့လူတွေလည်းသိပါအောင်ဟုတ်ဟောဟောဟိုဒါတော့လူတစ်ယောက်နဲ့တစ်ယောက်အကိုထင်တယ် habit တော့တူချင်မှတူပဲပေါ့နော်ဆိုတော့အကိုအနေနဲ့ personally ဆိုရင်တော့ဟိုအကို TED Talk ကိုဟိုအားပေးတယ် TED Talk ကဟိုတခါကိုယ်တို့ meeting တွေ့ရောပြောလို့ तू က topicအမျိုးဆုံးရှိတယ်။ Now ဟိုအဲ့မှာ speaker အနေနဲ့ပြောတဲ့လူတွေကလည်းဟို professional တွေကြီးပဲလည်းမဟုတ်ဘူး။တခါလေတချို့ဆိုလို့ရှိရင်ဒီဟို criminal record ရှိခဲ့လူတွေ knowledge ပြန် sharing လုပ်တဲ့ပုံစံမျိုးရှိရဆိုတော့အဲ့ TED Talk မှာကိုလိုချင်သိချင်တဲ့ topic အပိုင်းမျိုးလေ့လာလို့အများကြီးရှိတယ်။ဆိုတော့ကွာ TED Talk ကိုအရင်အားပေးတယ်။နောက်တစ်ခုကကြတော့ဟိုဒီနေသူဝါပေါ့နော်။ဟိုဒီနိုင်ငံတကာမှာရှိနေဖြစ်ပြက်နေတဲ့သတင်းတွေသတင်းဆိုတာအများတန်းကြီးဟို BBC တို့ CNN တို့ဘာလို့ရှောက်ကြည့်စရာမလိုဘူးဟိုမှာအခုကလည်းအားလုံးမှာဖုန်းရှိရယ်အင်တာနက်လည်းရတယ်ဆိုလို့ရှိရင် key topic update လေးပေါ့ global knowledge ပေါ့နိုင်ငံတကာမှာရှိနေဖြစ်ပြက်နေတဲ့ update တွေ global knowledge ရှိဖို့အတွက်နေ့စဉ်ဒီ key topic key news လေးတွေကိုဖတ်တာဖြစ်ဖြစ်လေ့လာဖြစ်ဖြစ်လုတ်တင်တယ်လို့ထင်တယ်ပေါ့နော်အဲ့မှာလည်းဒါကိုပိုင် knowledge အပြင်တခါလေးကြခုနပြောလို့ကိုက startup ပဲဖြစ်ဖြစ် investor အနေနဲ့ပဲဖြစ်ဖြစ်စကားပြောရဲစကားဝိုင်းမှာကိုအနေနဲ့ဘယ် topic လာလာဘယ်အပိုင်းနဲ့ပတ်သက်တည်နေအနည်းဆုံး in depth အသေးစိတ်မှွင့်အောင်မှဘာဖြစ်နေဆိုတာတည်နေ knowledge ရှိရတဲ့အထောက်အကူဖြစ်တယ်ကိုလည်းစကားဝိုင်းမှာဝင် join လို့ရတယ်အဲ့ရနေမှာတစ်ဆင့် professional connection ရလာတဲ့အခါမှာကိုလိုချင်တဲ့ကော invest လုပ်မှာလားဒါမျိုး startup တွေနဲ့ပတ်စံ investment ရှာမှာလားဆိုတဲ့အခါမှာအထောက်အကူဖြစ်လာနိုင်ဆိုတော့အဲ့ဒီ TikTok ကနေလေ့လာတာတို့ဒီ online ကနေ online news တွေကိုနေတိုင်းဟိုတချို့ဆိုဟွာရအောင်ရှိပါရဲ့ကိုထင်တယ်ဒီ application တွေရှိတယ်ဒီ RD first ဆိုတာဟုတ်တယ်ဒီကဘာလုံးမှာရှိတဲ့ news တွေကိုသူ accumulate စုပေးထားတာအဲ့ဒီဟာလေးကိုဥမာကိုက install လုပ်ထားမှာဆိုရင်အဲမနေ့မိုးလေးအရင်နိုးတာဒါမျိုးအချိန်အားတဲ့အချိန်တစ်ချိန်ချင်းမှာဆိုရင် scroll through လောက်လာလိုက်ဟိုဖတ်စရာမလိုတခါကြtopic လေးတွေပဲကြည့်ပါလားအဲ့မှာကိုသဘောကျတဲ့ကိုနဲ့ပတ်သက်တဲ့ပေါ့နော် topic လေးတခုရှိလာပြီဆိုရင်အဲ့ဝင်ဖတ်လိုက်အဲ့ကြလို့ရှိရင်အများနဲ့ကို up to date ဖြစ်နေမယ်ဟုတ်ဟုတ်အဲ့ဒါကျွန်တော်ဆိုလည်းကြည့်ကြတယ်အကိုပြောတဲ့နေရာဆိုအဲ့လိုကြည့်ပြတဲ့အခါကျွန်တော်ပို့တိလာတာအရင်ကျွန်တော်စာနဲ့နဲ့ဖတ်တာများတယ်ဒါပေမဲ့ video တွေပို့ကြည့်ပြတော့stimulate လေးပို့ဖြစ်တယ်လို့ပုံမှတ်မိတယ်ပေါ့ပုံမှတ်မိပြီးတော့မှအဲ့ကနေ idea အတော်တော့ပြတာတခုဒါပေမဲ့ကျွန်တော်က additional idea ပေါ်လာဆိုရင်ခြာရေးထားလိုက်လို့ရတယ်အဲ့လိုမျိုးဆိုအဲ့ advice လေးအခုဒီနားထောင်နေလို့တော်တော်လေးတော်ဝင်မထင်တယ်ပေါ့အဲ့တော့နောက်တစ်ခုကတော့ဒီကျွန်တော် adventure ပေါ့အဲ့တော့လက်ရှိကျွန်တော်တို့ဒီ adventure ဆိုရင်ရောဘယ်လို setup တွေကို invest လုပ်နေပြီးတော့မှဘယ်သူတွေက query ဆက်သွယ်လို့ရလဲပေါ့ဥပမာထား adventure pitch တက်ပို့ချင်တာဖြစ်ဖြစ်ပေါ့အခုကိုရဲ့ဒီ adventure holding ကတော့ခုနဟိုအလီယံပြောခဲ့တဲ့လိုမျိုးပဲဒီ early stage ကို focus လုပ်တယ်နောက် tech အခြေခံတဲ့ business sector တွေကို investment ပို့လို့ဖြစ်တယ်เนาะအခုဒီကိုရဲ့ fund 1ပေါ့ပထမ fund အနေနဲ့invest လုပ်ခဲ့တာ company 3ခုပေါ့เนาะဒါ Rango Tech တို့ပါလဲပါတယ်မြန်မာပြည်မှာ2ခုနောက် Cambodia မှာ2ခုပေါ့เนาะ4ခုမြောက် investment ကတော့အခု deal ကတော့ပြီးသွားပြီဒါပေမဲ့officially announce မလုပ်ရသေးဘူးဆိုအခုလုပ်ခဲ့တဲ့ sector ဆိုခုနပြောလို့ Rango Tech ဆိုလဲဒါအခုလုပ်ခဲ့တဲ့ investment လုပ်ခဲ့ company တစ်ခုပဲသူလက် tech base ပဲအဲ့ဒီ sector မှာရှိတဲ့ company ပါတယ်ပြီးရင်ဒီ consumer service entertainment နဲ့ပတ်သက်တဲ့ company တခုပါတယ်နောက် logistic နဲ့ပတ်သက်တဲ့ company ရှိရပေါ့နော်အားလုံးကတော့ technology ကိုအခြေခံပြီးတော့offering ပေးတဲ့serviceကို offer ပေးတဲ့ company ရပေါ့ဟုတ်တော့အခုကျွန်တော်စိတ်ဝင်စား Rangoon Tech ပေါ့ Rangoon Tech ကိုဆိုရင်ကျတော့ကိုအဲ့လိုမျိုးဒီ invest လုပ်တဲ့အခါပေါ့သူတို့ founder တွေဘယ်ချက်တွေအဓိကသဘောကျ invest လုပ်ခဲ့အောင်ရှိလဲအဓိကခုနပြောရဲ့ဟိုကသူတို့ purpose နဲ့ vision သဘောကျပါတယ်ဟိုအခုတော့မှတ်မိရဲ့ဒီမှာလဲအဲ့ဟိုကြော်စင်ဟုတ်တယ်ကိုကြော်စင်နဲ့တူတည်ဟုတ်ကြော်စင်လဲသူဒီမှာတခါဟိုစကားပြောဖို့တွေ့ပြတယ်ဆိုတော့အဓိကသူနဲ့ပေါ့နော်အခုအဲ့ဟို fundraising round မှာစကားပြောနေတဲ့အခါမှာသူရဲ့အဓိက purpose နဲ့ဒီ company ကိုဒီနေ့ကနေနောက်9နှစ်9နှစ်မှာ
ဘယ်လို stage ဘယ်လိုနေရာကိုရောက်ချင်တယ်သူရောက်အောင်ဘယ်လိုလုပ်မယ်ဆိုတဲ့ plan strategic plan ကိုကိုတော်တော်သဘောကျပါတယ်သဘောကျပါလဲပါတယ်နောက်တစ်ခုကကျတော့လက်ရှိမှာသူတို့ဒီ Rangoon Tech အနေနဲ့run နေတဲ့ပုံစံပေါ့ company culture ခုနကပြောတဲ့ company culture ကလည်းသူတို့လည်းလူငယ်တွေပဲအားလုံးဒါပေမဲ့ဟိုစီးလုံးနဲ့ drive ရှိတယ်ကိုတွေသူတို့ရဲ့လိုချင်တဲ့road map target ကိုဘလို့သူလက်ရှိသူသွားမယ်ဆိုတဲ့အားမျိုးသူတို့ plan ကိုသိရနားလဲတကယ်လည်းလှုပ်ဆောင်နေဆိုတာကိုတွေးလိုက်တဲ့အ human ဘလို့ပြောမလဲ attribute ပေါ့နော်အဲ့ဒီဟာကိုသဘောကျသွားတဲ့အခါမှာကိုယ်အနေနဲ့ invest လုပ်ဖြစ်မယ်ဂျန်တဲ့ဟာကတော့ဟိုလိုအပ်တဲ့ဒီ assessment တွေကိုလုပ်ရပါတော့ဒီ due diligence လုပ်ရတဲ့ဒီ financial တွေကြည့်ရတယ်ပေါ့နော်ဒါပေမဲ့အားလုံးခြုံကြည့်လိုက်တဲ့အခါမှာဒီဒီ sector ပေါ့သူတို့ဆိုဒီ ARVR ARVR ဟုတ်ဟို offer လုပ်တဲ့ service offer လုပ်တဲ့ company ဆိုတော့ဒီ space ကလည်းအခုနောက်ပိုင်းမှာ potential အများကြီးရှိမြန်မာပြည်တွေမဟုတ်ဘူးရှေ့တော်အားရှာမှာ globally ရော technology base ဖြစ်တဲ့ကိုယ့်ရဲ့ investment focus နဲ့လည်း guide တယ် founder ကိုယ်တိုင်ကလည်းသူတို့ vision ရှိရယ် purpose ရှိရယ်သူ့ရဲ့ team company culture ပါလေဟိုအားလုံးစီစီလုံးလုံးနဲ့ဟိုလက်ခံထားတယ်ဘလို့အားလုံးတစုတစည်းအော်၃လ၅နှစ်ကိုဖြတ်တမ်းပဲဆိုတော့ drive ရှိရတဲ့အလိုမျိုးသဘောကျသွားပြီ okay ဆိုဖြစ်တာဆိုတော့ဒါနောက်ဆုံးအနေနဲ့ပေါ့အဲ့တော့ခုနကဒီလိုမျိုးRangoon Tech ဘလော့ထားပါတော့ကျွန်တော် startup founder တွေ tech startup တခုစကျင်တဲ့လူငယ်ဆိုရင်အခုအဲ့လိုမျိုးဘယ်လိုမျိုး advice ပေးခြင်းလဲပေါ့ဟိုအဓိကကတော့ဟို company တခုဒီလုပ်ငန်းတခု startup လုပ်တယ်ဆိုတာဟိုအရင်ကောင်းတယ်ပေါ့ကောင်းတဲ့ action လို့အကုန်မြင်တယ်ဟိုတော်တော်များများတော့အားဟိုကိုယ်အနေနဲ့ပတ်စံတန်းနိုင်မှဟိုတော့မဟုတ်ဟိုဒီဟို supporting လုပ်တဲ့ဟို system frame ပေါ့နော်ဟို structure တခုရှိမှာပေါ့နော်ဟိုမှန်ပါတယ်အဲ့ဒါလည်းဟိုရှိဖို့လိုတယ်အဲသို့တော့ဟိုကိုယ်အနေနဲ့ခုနပြောရဲ့ purpose တခုရှိနေပြီဆိုရင်ကိုယ်ခေရတဝက်လောက်ကတောင်းနေပြီအဲ့ purpose နဲ့ကိုယ်ပေးခြင်းနဲ့အာ product နဲ့ service နဲ့ဘာကိုပေးမှလဲဒီ market ထဲမှာရှိနေတဲ့ customer တွေဒီလူတွေရဲ့အခက်အခဲပဲအခက်အခဲကိုကိုက solve လုပ်ပေးမှလဲဆိုတာမျိုးသိပြီဆိုလို့ရှိရင်ဒါခီးရတော်တော်ရောက်နေပြီအဲ့အခါမှာအဓိကကိုယ့်ရဲ့ဒီ startup လုပ်မဲ့ပေးခြင်းတဲ့ product service ရဲ့ commitment ထားရမယ်ပေါ့နော် commitment ထားရမယ်တကယ်လဲခီးဆုံးအထိဆက်လျှောက်သွားမယ်လှုပ်ဆောင်ရမယ်ဒါပြီးလို့ရှိရင်ခုနပြောလို့ challenges တွေ failure တွေကိုလည်းလက်ခံနိုင်ရမယ်။ဘာကြောင့်လဲဆိုတော့အဲ့ဒါကလည်းအရေးကြီးတယ်။ failure တစ်ခုဖြစ်လို့ setback တစ်ခုရှိလို့အားမလုပ်တော့ဆိုတဲ့အခါမှာခုနပြောလိုမျိုးပဲ purpose ကိုပြန်တည်ရ။ဒါကို okay version ဒီတစ်ခုမရအောင်ဆိုတော့ version တစ်ခုဘယ်လိုပြောင်းပြီးအကောင်းဆုံးဖြစ်အောင်လုပ်မလဲပေါ့နော်။ဆိုတော့အဲ့ဒီ persistent ဖြစ်ရမယ် commitment ရှိရမယ် purpose driven ဖြစ်ရမယ်။အဲ့ဒီဟာတွေကအရေးကြီးတယ်ပေါ့နော်။ပြီးကြံတာကတော့ကိုပါပေးမယ်ပါ offer လုပ်မယ်ဆိုတော့ product service ကိုအကောင်းဆုံးဟို strategic plan roadmap ပေါ့နော်။ဘလို ဆက်လျှောက်သွားမယ်ဆိုရင်ရှိရဲဆိုလို့ရှိရင်ဒါတော်တော်များများ foundation ကောင်းနေပြီပေါ့အဲ့မှာမှကိုယ် support ပေးနိုင်မဲ့ partner ရှိမလား stakeholder ရှိမလားသူတို့နဲ့အလုပ်သူတွဲမလို့မလားဒါမှဘလိုမျိုး grow ဖြစ်မလဲဒါကတော့ strategic plan ထဲမှာဟိုအချိန်တစ်ခုပေးပြီးတော့ဟို develop လုပ်သွားလို့ရပါတော့ဟုတ်ကဲ့အဓိကတော့ purpose ကောင်းအောင်ရှိဖို့လို့တင်ဟုတ်ကဲ့ကျေးဇူးပါကိုကုလူစင်မာပြရတဲ့ဟုတ်ကဲ့ကျေးဇူးပါ